tinggal sah dong tinggal yang wujud apa aja, so tinggal yang wujud apa aja, so Lazarus itu kini sudah beli lagi, ini kah beli tu, tua lagi lu beli lagi, macam Lazarus itu golong ah tinggal yang wujud payah lagi, tu golong patah, so patah aje macam apa beli tu, jangan lu beli tu, tu pih pih bah, tu beli, so jangan lu dudia aje mui pula lagi, jangan lu wujud atas sana, atas sana ni macam jangan lu tinggal yang tua lagi tu, lu beli tua lagi macam China kami tua lagi. Amlo cina biar biar cina. Ludiya gua kerja ni jauh biso, agak long lo doa ramu. Wenye main lo doa. Nampak kena bayar sana, si bayar sana cina orang kaya. Elah di bulu le. Elah di bulu le. Nampak ni jenis elu gua le, cina orang tak gua gua ni. Di ni tu, cina cina orang yang kamera mata ada nak biru, cina orang tikai doa sih. Cina cakap ni pada biru mah. Cina saya main dalam bulu, main biru. Di ni tu cina cakap gua lawan nombor biar lo lo le. Cina kau tu nampak cina orang jenis mah cina show lan le. Lungai lepi deh, cina ubelu bilang, apa yang mana tawik kan ni? Kau ni lain biri aje mah, aje biri ni kilometer ada pun biri. So ni lain mah kau sanjeng ente deh biang cunai ni. So piasian dah mula cina yau dah yang piasian ni. Dah cina yang ni, ada jiran ni rane masang gua no. Piasian siapa moshi ada tiada ni sih biang masi mau, alam yo. So cina lu dia lu alam tu piasian aje nasi ya. Tawik lu mian cina mah ada semua. So, ayo, tengah yang wudi, cina orang pihak piam. Cina orang tetamu, show di alam, cina orang sen piam. Ayo, kaji, kagui, kang, cina orang tumbang jiran. Kaji ya balik tu, tinggi lumia, cina lana miao di si balik. Lumia bu piam sen piam, lana dia cina orang tiam. So, kagui ya balik tu, amni apa sen piam kau piam cina. Kang ya jaro, na ni cina mula ni adu piam yau cina. Ayo jauh cina orang tiam. So. Erak kaji mah lumia ucin lenna suruh ni ama, cina lu dia mah balai so, ko akuin ana lenna ni akuin ana ni ajaun biar biar me, lenna suruh hau tegu biar apa de, jangan mah tegu suruh selong tu me, tegu ni akuin ana power ni authority bagua de le cina umi me, cina biar biar me no, karzi a shine la, superman dah la de, so tu authority ni dah la power ni dah la, mam dis pibi bala, authority. Superman aku yang anak ni dah aku authority ni, so, no, ah, jadi no, biar biar jadi alam tu bingkai ramai, biar mama macam apa ni, so, malam ni lu baham si bawa tadi si jadi mamu, no, kali mampi dah lu di, kelas yang mati ni lu dia yang mesti wow wow, so, ah, so, masa ni lah biar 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 wow, Superman kau dah lagi dah tu degun ni dah lah tu anak ni dah lah. Degun ni dah lah, tu mah swan si ni, power ni dah lah. Authority ni dah mahu, modal begaya kau dah lagi desa bapa ni dah le. Authority. Authority ni dah, modal begaya aku yang anak silo dah, tu mah degus silo mahu, tu mah degus silo tu cuma modal begaya kadai kan le, tu esain ni dah kau mesti ada. So, solo jenah tu mah tanah ni amu degus amu tu mah mesti. Kami dua bapa ni dah le, so aku yang anak ni dah. Subah mana jalan tu modal begem, oh kau dah jen dah lumia, dah macam tu bahannya dah, tu macam degu ni dah, nampak ubah macam degu bih me. So American bih langsung macam tu cobi ni, tanah kain sanggul mesir, tu cobi ni, tanah kain sanggul mesir. Biar mana, tanah ka degu la ana lah. Cina betul mungkin kau melihat soalnya ni, wah cina lu nasi sama Christian mila me, cina lu ada dingo, so tanah ka Jono mata nasi ya sebab American dah yang North Carolina bi ni mah, so di tengah tu jono kain apa? Tengah kat gula ana lah. Ana. Nanti aku mimi mana? Ana. Ana. Kenali. Nampuai kue rom. So, wah mimi mah, idra aku mimi. Tengah kat ana lah gula. Gula. So jono apa ya balas tu? Tengah kat balas tu ada gula, biar mesu biar luya. Cina berat la, ubi ya balas so anak pih doa bi. Uma tanah kain sahun mesiu lo piatana le pine ma. Cina wah tanah ku kain ari sudah tiamu yang kain. Tapi pih mesu pih lu ya, cina wah degusi dia. Tapi cina anak biar la, mabirau. Nada ku cina pih Amerika ni yang Ohio pine ma. Tanah ku lula so kain sahun sih. So ay Ohio pine ma, cina wah tanah kain sahun sih bi. Cina tanah mau erau suba so. Cina mah basi de, anak sih de. Tapi bah mesiu le. Tegu mesiu, ini mah tak kuat lah, demi apa lah jenah bama lalu meja, bata nak mau elah lo, so nale macam no, tapi ano, maaf je lo, betul mah bama macam apa ni, jenis tu, no jenah kurang le maa, lu jenah lu kelas masa, ini dah melu kurang maa dah, so, tadi si jadi mama ho, so, jenah perasaan lah mesti gua mah, siapa lah,
ရှင်းနေရှင်းနေเนาะဆိုတော့အဲ့တော့ကျွန်တော်ပြပြချင်တာဘာလဲဆိုတော့နံပါတ်1ကအခွင့်အာဏာဆိုတော့ authority ကိုပြောတာနံပါတ်2ကစစ်တပ်ရဲ့လက်နက်များဆိုတော့ power ကိုပြောတာဟာ Richard ကောင်ရှင်းနေတယ် Richard Austin ရှင်းနေတယ်ကျွန်တော်ရအောင်အရင်တန်းတော့ပါပဲ Jerry ကိုရအောင်လာပြီးမှသူတို့ကပြန်ကြလိုက်ပါဆိုတော့အခွင့်အာဏာကဘာဥချမ်းအခန်းကြီး1အခန်းငယ်2ကနေ28မှာဒါကျွန်တော်တို့မဖတ်တော့ဘူးเนาะဖျားရှင်ကလူကိုဖန်ဆင်းပြီးကဘာတဝန်းလုံးပေါ်မှာအုပ်ဆိုးခြင်းအခွင့်အာဏာနှင်းငယ်တယ်ဒါအားလုံးဖတ်ပြီးသားသင်ခန်းစာတက်မှာဆိုတော့ဖျားရှင်ကလောကမှာလူကိုပုံတရံနဲ့အညီဖန်ဆင်းတယ်အများပြောက်ဆောင်မွေးဖွားခိုင်းတယ်မြေကြီးကိုပြည့်စေပြီးနိုင်ခိုင်းတယ်အုပ်ဆိုးခိုင်းတယ်ဒီလိုအခွင့်အာဏာကြီးဖျားရှင်ကလူကိုပေးရတယ်လောကမှာချီနှောင်ခံရမို့လို့ဖျားရှင်ဖန်ဆင်းတာမဟုတ်ဘူးနာကျင်မှုခံစားမှုညှင်းပယ်ခံရမှုဖန်ဆင်းတာမဟုတ်ဘူးဒီအရာအားလုံးကဘာလို့တယောက်လာလဲဆိုလို့ရှိရင်ကြာဆင်းခြင်းကြောင့်ရောက်လာတာကျွန်တော်တို့ရဲ့ကြာဆင်းခြင်းဒီလောကရဲ့ကြာဆင်းခြင်းကြောင့်ရောက်လာတဲ့အရာတွေဖြစ်တယ်။ဆိုတော့အဲ့ဒါမလို့မဲ့ကျွန်တော်တို့ဒါပေမဲ့ခရစ်တော်အပြင်ကျွန်တော်အဲ့အခွင့်အာဏာဘာပြောဖြစ်တာလဲ။ပြန်ရ။အာရန်လိုပဲပြန်ဖြစ်လာတာ။ကဘာဦးဆာမှာလို့ဖျားရှင်နဲ့မိသားအဖွဲ့ရတဲ့အခွင့်ရှိတယ်။အာဏာအခွင့်အာဏာကိုပြန်ပေးတယ်။ဆိုတော့ဖျားရှင်ကလူကိုဖန်ဆင်းပြီးကဘာတဝန်းလုံးပေါ်မှာအုပ်ဆိုးခြင်းအနှင့်နေတယ်။အဲ့မှာကဘာဦးချမ်း3အခန်းငယ်1ကနေ19မှာဘာပါလဲဆိုတော့စာရန်စုံစမ်းနောက်ဆက်ခြင်းနဲ့ကြာဆင်းပြီးနောက်ဒါပြန်နှွေးပေးတာနော်။နံပါတ်1ကအခွင့်အာဏာမှာဒီသင်္ကန်းစာတက်မှာတင်ပြီးသားအုပ်စိုးကွင်းအခွင့်အာဏာဆုံးရှုံးသွားတယ်အဲ့တော့ဘုသူ့လက်ထဲရောက်သွားလဲဆိုတော့စာရန်လက်ထဲရောက်သွားတယ်စာရန်ကဒီလောကရဲ့ဖျားဖြစ်လာတယ်အမတရော59ရို2ကောလေးလေးလို့ဖတ်ရင်တွေ့လိမ့်မယ်နော်အဲ့တရော59ကိုကျွန်တော်ဖတ်ပြမယ်နော်တရော59ကိုကျွန်တော်ဖတ်ချင်တယ်ဟောဆရာဆုံးလို့ဖတ်ပြပါအောင်တရော59ဟုတ်အရူဒီဖျားသခင်နဲ့ဆက်ဆံဒီကို၎င်းလောကီသားအပေါင်းတို့ဒီမာနဤလက်၌ရှိကြသည်၎င်းငါတို့သိကြ၏လောကီသားတွေကမာနလက်မှာရှိရင်ငါတို့ကြတော့ဘယ်သူနဲ့ဆက်ဆံရလဲဘုရားရှင်နဲ့ဆက်ဆံရလဲကျွန်တော်တို့ဘုရားရှင်ပိုင်ရင်ဒါပေမဲ့လောကီသားတွေကစာရန်ပိုင်နာတာကျွန်တော်ပြတော့သိမယ်တဲ့နော်အဲ့ဒါမို့လို့ကျွန်တော်တို့သိရမှာပါလဲဆိုကျွန်တော်တို့စာရန်လုံးဝမပိုင်စာရန်အုပ်စိုးမှုအောက်မှာမရှိဘူးကျွန်တော်တို့စာရန်လာလူယူခြင်းတာဥပမာပြောမယ်ဆိုလို့ရှိရင်ဒီအိမ်ကဒီမြေခွက်ကကျွန်တော်တို့အသက်တာမြေခွက်ဖြစ်မယ်ဆိုဒီမြေခွက်ကိုဘယ်သူကပိုင်လဲဆိုတော့ဘုရားရှင်ပိုင်တယ်စာရန်ကကျူးကျော်ပြီးလာနေခြင်းတာမပတ်သလားကျွန်တော်တို့ကခွင့်ပြုမလားအဲ့ဒါပြောတာကျွန်တော်တို့ကခွင့်ပြုမလားကျွန်တော်တို့ဘုရားရှင်ကဘာလို့ပေးတာဆိုတော့ကိုယ့်အသက်တာကိုကျွန်တော်ဘန္နာကောင်းသောဘန္နာဇိုးကဲ့သို့ပေးရတာကျွန်တော်တို့ကဒီမြေခွက်ကိုလာစောင့်ပိုင်ရှင်ကဘာသူပိုင်တာလဲဆိုတော့ဘုရားရှင်ပိုင်တာကိုယ့်အသက်တာကိုကိုကတာဝန်ယူအဲ့ဒါအရင်ရေးကြည့်ရအောင်နော်ကျွန်တော်တို့ခရိယန်တချို့တွေကမသိကြဘူးကိုယ့်အသက်တာကိုကိုတာဝန်ယူရမယ်မသိဘူးဒီမူရစေးသာသနာမှာကျွန်တော်တို့ဘာအရင်ပြောတယ်လဲဆိုတော့လူတွေကိုကျွန်တော်တွေ့ရတယ်တာဝန်ယူမှုအကြောင်းကျွန်တော်ပြောတယ်လူတယောက်ဘဝကောင်းဖို့ဘာသူမှတာဝန်ရှိတယ်ဆိုအဲ့ဒီလူစီမှာပဲတာဝန်ရှိတယ်တချို့ကထင်တယ်ငါမိဘငါ့ကိုကောင်းကောင်းမကြည့်ခဲ့လို့ငါမိဘငါ့ကိုပြက်သွားလို့ငါတို့စီးပွားရေးဘလို့ပြက်စီးလို့ငါငငယ်တော့အချောင်းမနေခဲ့ရလို့အချောင်းရင်းမျိုးကြောင့်မူရစေးသုံးရင်သုံးမယ်ဒါပေမဲ့ကျွန်တော်ပြောပြမယ်အဲ့လူရဲ့အတ္တပြန်ကောင်းလာဖို့မူရစေးကနေလွတ်မြောက်လာဖို့ဘယ်သူမှတာဝန်ရှိလဲဆိုအဲ့ဒီလူစီမှာပဲရှိတယ်ကျွန်တော်ပြောပြမယ်နော်ကိုယ့်အတ္တမှာဘယ်သူမှကျွန်တော်နောက်ဆုံးပါအောင်ပြောမယ်ဆိုတော့ကိုဝမ်းမြောက်ဖို့ကိုပျော်ရွှင်ဖို့နားလည်အောင်ပြောဆိုကိုပျော်ရွှင်ဖို့လောကမှာကိုပျော်ရွှင်ဖို့ဘယ်သူမှတာဝန်ရှိလဲဆိုကိုမှပဲတာဝန်ရှိတယ်တချို့ကဘာထင်လဲတလားငါသူ့ကြောင့်ငါမပြောရဘူးလို့ထင်တယ်။နော်ဒီလူငါ့ကိုထားသွားတာ။ဆိုပြ तू ထားသွားတာမှန်တယ်။ဒါပေမဲ့အဲ့ဒါကြောင့်ကိုကကိုယ့်အသက်တာကိုဝမ်းနည်းမှုလည်းမကိုအသက်ရှင်မလား။ဆိုကိုယ့်အသက်တာကိုပြန်ဝမ်းမြောက်ခြင်းလည်းမအသက်ရှင်မှုနောက်ဆုံးတာဝန်ကိုလက်ထဲမှာပဲရှိတယ်။ဆိုအဲ့လိုပြောလို့ကိုကအတင်းတော့လုပ်ယူလို့မရဘူး။ဒါပေမဲ့ကိုအကူကြီးလို့နေပြီ။အခုမရှင်းတယ်ဆိုအကူကြီးလို့ဝဲရတော့ဘုရားရှင်ကဘာကိုပေးလဲဆိုအသင်းတော်ကိုပေးရတယ်။ဒီအသင်းတော်အပြင်လူတွေကအကူကြီးရဖို့ပဲလောကမှာ။အမလို့ကျွန်တော်တို့အမှုတော်ဆောင်နေတာဖြစ်တယ်။ဘုရားရှင်ကတည်င်းစကားနဲ့ကျွန်တော်အမှုတော်ဆောင်နေတယ်။ကျွန်တော်တို့အားလုံးကလွတ်မြောက်ဖို့ကျွန်တော်တို့မှာဘုရားရှင်ကကျွန်တော်တို့ဒီမြေခွက်ကိုဘုရားရှင်ပိုင်နေအသွေးနဲ့ကျွန်တော်တို့ရွေးဝယ်လိုက်ပြီးကျွန်တော်တို့အသက်တာဆိုတဲ့မြေခွက်ကိုကျွန်တော်တို့ကဒီမြေခွက်ကိုကျွန်တော်စောင့်ထင်းရမယ်။အကူအညီလိုရဆိုကျွန်တော်တို့မိတ်ဆွေတွေကိုကျွန်တော်အကူအညီတောင်းရမယ်။တကယ်စစ်မှန်တဲ့မိတ်ဆွေတွေ။အဲတော့ခါလီရန်သူကကျူးကျော်ပြီးဝင်ချင်တယ်။ဒီအရအားလုံးကျွန်တော်တို့ပြန်ရှင်းပြရမယ်။နောက်ပြီးနှစ်ကောလေးလေးမှာဆက်ဆုံးလို့ဖတ်ပေးပါလား။နှစ်ကောလေးလေးမှာတို့မယုံကြည်တော်သူကဖျားသခင်ပုံစံတော်ဒီဟုသောခရစ်တော်၏ဘုံသူရည်နှင့်ပြည့်စုံသောအင်္ဂလိတရား၏အကြောင်းဖြင့်အလင်းကိုမပေးစေခြင်းကဤလောကကိုအဆိုးရသောဘုရားသည်သူတို့၏ဉာဏ်မျက်စိကိုကွယ်စေ၏ဤလောကကိုအဆိုးရတဲ့ဘုရားစာတန်က
အင်္ဂလိပ်သတင်းစကားရဲ့အလင်းရောင်ကြီးတော့ဒီလောက်ကောင်းတဲ့အလင်းဒီလောက်ကောင်းတဲ့အရှင်ကိုကျွန်တော်တို့ရလာတာလောကမှာမိတ်ဆွေ၃မျိုးရှိတယ်ကျွန်တော်ပြောမယ်နံပါတ်၁မိတ်ဆွေက fair weather friend လို့ခေါ်တယ်အချိန်ဒီပေါ်မှာမူတည်တဲ့မိတ်ဆွေဒီထဲမှာရှိတဲ့လူတိုင်းအတွက်အဲ့လိုမျိုးလူမျိုးရှိတယ်အချိန်ဒီတစ်ခုကြောင့်သင်နဲ့တွေ့လာဒါသူတို့ဘွားရဲ့တပွေမှာလာတွေ့တာတချို့ကြတော့မကောင်းသင်ကိုအတုံးချဖို့တချို့ကြတော့အတုံးချဖို့မဟုတ်ဘူးရုပ်ရှင်ဇာတ်လမ်းနဲ့ပြောမယ်ဆိုလို့ရှိရင်ခဏပဲဇက်ဖို့ပဲကနတကူမှာပါဝင်သေးဥစ္စာဘူးပဲတချို့ဆိုအဲသေးဥစ္စာတော့ဖြစ်မယ်နော်မီရဲ့အသက်တာမှာချွေးမနှစ်ယောက်ရှိရရူတာနဲ့အော်ရပါနဲ့အော်ရပါကိုရူတာကိုဘာဖြစ်ငိုရတယ်မိုးဆူမဖြစ်တယ်နော်မီလည်းငိုတယ်မိမ၃ယောက်ငိုတယ်ဆိုတော့တခါလေးနာကျင်မှုကကျွန်တော်တို့ဘူပေါင်းစေတယ်ဘဝမှာနာကျင်မှုတွေ့ပြီဆိုလို့ချင်းအဲ့ဒါတင်တယောက်တည်းမဟုတ်ဘူးဆိုတော့ကျေးဇူးပြုရေးသိပေးပါကျွန်တော်တို့အားလုံးကတင်လို့နဲ့ရပ်တည်ပေးဖို့ရှိတယ်ဒီလွတ်မြောက်ခြင်းချောင်းနဲ့အစေခံတယ်ဆိုတော့ကျွန်တော်တို့ဘာအတွက်မှမဟုတ်ဘူးကျွန်တော်တို့ရည်ရွယ်ချက်ကလူတွေကိုလွတ်မြောက်စေဖို့ဖြစ်တယ်ကျွန်တော်တို့အချိန်နဲ့နှလုံးသားတွေရှိသမျှဟာတွေကျွန်တော်တို့တွန်းလောင်းခြင်းငွေကြေးတွေအချိန်နဲ့နှလုံးသားတွေတွန်းလောင်းခြင်းကဘာဖြစ်တာလဲဆိုလို့ရှင်ကျွန်တော်တို့ခရီးရန်ညီကောင်တို့မှအချင်းကျွန်တော်ကူညီဖို့ဖြစ်တယ်ဒီအချိန်မှာဆိုတော့အဲနာကျင်မှုတွေကဘာဖြစ်စေလို့ပေါင်းစည်းစေတယ်လောကမှာအဲမလို့အမှုပညာရှင်တွေလူတွေတော်တော်များများနာကျင်မှုရလာလို့ရှင်လူတယောက်နဲ့တယောက်နဲ့ကိုချင်းစာတက်တယ်တချို့တွေကဘာလို့သဘောကျဆိုတော့လူတယောက်ရဲ့အောင်မြင်မှုဆိုတာဒီလူဘယ်လောက်တော်လဲဟာဒီလူကဘယ်လောက်တော့ပညာရေးချင်းဘယ်လောက်ရှိလဲဒါမှစီးပွားရေးလို့တော့ဘယ်လောက်တော့တော်လဲရုပ်ရည်ဘယ်လောက်တော့ချုံမောလှပါလဲဆိုတော့ဒါမှမဟုတ်ပါလဲဆိုတော့အဲ့လိုမျိုးကောင်းကွက်တွေ तू ဘယ်လောက်တော်တယ်လဲဆိုတော့အရန်အားကြတယ်ကျွန်တော်ပြောပြမယ်နော်အရန်အရေးကြီးတယ်ကျွန်တော်တို့တကယ်စစ်မှန်ဆိုတာခွန်အားပေးတဲ့အရာလူတယောက်ရဲ့အားသာချက်မဟုတ်ဘူးခွန်အားမဟုတ်ဘူးလူတယောက်ရဲ့အားနည်းချက်နဲ့နာကျင်မှုနဲ့ကြာရှုံးမှုတွေပဲအဲ့လိုပြောလို့အဲ့လူကအမြဲတမ်းကြာရှုံးနေရမယ်လို့ဆိုလိုတာမဟုတ်ဘူးဒီလူကနာကျင်မှုကိုဘယ်လိုအောင်မြင်လဲအဲ့လိုရုပ်ရှင်ကားဆိုတာအဲ့ဒါပဲဟိုးအရင်ခေတ်တုန်းကစူပါမန်အရင်ခေတ်စားတဲ့ခေတ်စူပါမန်စတော့ကဆိုလေဒီကာတွန်းစာအုပ်နဲ့စတာနောက်တစ်ခုကအမေရိကန်ပြည်ထောင်စုမှာရေဒီယိုပရိုဂရမ်နဲ့စတာရေဒီယိုရုပ်ရှင်ဇလန်းလေအခုကတည်းက FN နေပါလေဖွင့်လို့ရှိရင်ဇလန်းတို့လေးတွေဟဲ့လားအသံနဲ့မလာဘူးလားမမှီရမလားမြန်မာဇလန်းလေးတော့မှအသံနဲ့ပြောရလေဘသူကအိမ်ကိုရောက်လာတယ်ဘာဖြစ်တယ်နောက်တော့ဘောလုံးကန်တာအစကျွန်တော်ငငယ်တော့မှမှီသေးတယ်လို့တယ်လီဗီရှင်းနဲ့အရင်ခေတ်မစားရင်တခါလေကျရင်ရေဒီယိုနဲ့နားထောင်ရတယ်ဘောလုံးကဘသူကဆွဲလာတယ်ဘသူကဆွဲလာဂိုးနားရောက်ပြီးဂိုးဆိုတဲ့ဟာအဲ့ဒါကိုတနိုင်ငံလုံးကလူကနားထောင်တယ်အဲ့လိုပဲစူပါမန်ဒီရေဒီယိုပရိုဂရမ်စခဲ့တော့ဆိုသူတို့အမေရိကန်ပြည်ထောင်စုမှာလူတိုင်းကနားထောင်တယ်အဲ့တုန်းကရေဒီယိုလိုင်းတွေလည်းသိမရှိသေးဘူးအဲ့မှာအားလုံးပရိသတ်ကိုအစွဲဆောင်နိုင်ဆုံးအခန်းကဘာအခန်းလဲဆိုတော့ Kryptonite လို့ခေါ်တယ် Kryptonite ဆိုတာဘာလဲဆိုတော့သူတို့အိဇလန်နဲ့မှာတတ်တူတမျိုးဒီအခုကျွန်တော်တို့ဒီတန်ဓာတ်တို့ဟာလားခဲဓာတ်တို့အဲ့လိုမျိုးပဲပေါ့ Kryptonite လို့ခေါ်တယ်တတ်တူတကယ်အပြင်မှာတော့မရှိဘူးအယုတ်ရှင်တွေမှာထည့်ရတာဂျိုတခုကနေအာဂါသဂျိုမှာတခုရှိတယ်အဲ့ Kryptonite ဆိုတဲ့ဒီဓာတ်တမျိုးရှိတယ်အဲ့ဓာတ်ကိုစူပါမန်ထင်အာရော့ရော့ရော့ပြီးနောက်ဆုံးအာရုပ်သွားအာမရှိတော့ကျွန်တော်ပြောတာသိမှတယ်နော်အဲ့ဒါနဲ့ရန်သူကဘာလုပ်လဲဆိုလို့ရှင်အဲ့ Kryptonite နဲ့ဒီလောင်ရင်လုတ်ပြီးတော့မှစူပါမန်ကိုဖမ်းတာလားအာစူပါမန်တီတော့မလားပြန်လွတ်မလားလူတွေအားလုံးအဲ့ဒါစိတ်ဝင်စားတယ်စူပါမန်အမြဲတမ်းနိုင်နေတယ်ဘယ်သူမှလည်းထိန်းလို့မရဘူးရန်သူလာရင်မှ तू ကချပလိုက်တယ်ဆိုလူတွေဘယ်သူမှစိတ်ဝင်စားအောင်ဆိုအဲ့ Kryptonite ဆိုတဲ့အခန်းလာတဲ့အချိန်မှာလူတိုင်းကစိတ်ဝင်စားတယ်အာရနေဧဝအတွက်ခရစ်ပနာအဲ့တော့ကောင်းမကောင်းသိကျွမ်းအပြင်အသီးပဲသူတို့စားလိုက်တာနဲ့ဘုရားရှင်ကဘုံတွေအကုန်လုံးညော့သွားတယ်ကျွန်တော်ပြောမယ်နော်ကျွန်တော်တို့အတ္တတွေမှာလူတိုင်းရဲ့အတ္တမှာခရစ်ပနာနေရှိရတချို့ကအစားအသောက်မှာဖြစ်နိုင်တယ်တချို့ကဏ္ဍအမျိုးမျိုးမှာဖြစ်နိုင်တယ်တချို့ကဆက်ဆံရေးပိုင်းမှာဖြစ်နိုင်တယ်ဘဝမှာခရစ်ပနာအမျိုးမျိုးရှိရလူတယောက်ကဘယ်အချိန်မှာအာရန်ကြီးလာတယ်လဲဆိုတော့ကိုယ့်ရဲ့ခရစ်ပနာကိုကိုသိပြီးတော့မှအဲ့တော့အောင်မြင်မှုကြိုးစားရခြင်းခရစ်ပနာကိုဖယ်လို့ရခြင်းမှာရမယ်နော်ဒါပေမဲ့ကောကအောင်မြင်အောင်ကိုစူးစမ်းနိုင်မှာစင်ကောင်ရိုင်းနေမှန်းနေအဲ့ဒါကိုရင်အောင်ကိုကတင်သားပြီးတယ်ချွန်းနဲ့အကုန်လုံးကိုထိန်းတယ်ကျွန်တော်ပြောတာသိမှတယ်နော်အော်အဲ့လိုမျိုးကျွန်တော်တို့ရဲ့ဒီဘဝမှာရှိလာတဲ့တိုက်ပွဲတွေကိုအားနေချက်တည်းလို့အားသာချက်တည်းရလူကဘယ်အချိန်မှကိုအားသာလာမလဲအဲ့ဒါမလို့လောကကြီးမှာဘာလဲဆိုဝိညာဉ်စုဂျေစုကိုမျိုးအကြောင်းကျွန်တော်ဘုံတော်အကြောင်းတော့အသိတယ်ဘာစုဂျေစုရှိတယ်လဲကိုသိရဝိညာဉ်စုဂျေစုလောကဝိညာဉ်မဟုတ်ဘဲနဲ့ခန္ဓာပိုင်းစိတ်ပိုင်းဆိုင်စုဂျေစုလည်းရှိအပန်ကောင်းတာတို့ဘာတို့အဒယ်အဆူရောအဒယ်သူကသူ့ရည်စားတခြားတယောက်နဲ့ကြိုက်ကောပေါ့နော်ပြောရမယ်ဆိုဖောက်ပြန်တယ်ပေါ့လေဆိုတော့အဲ့ဒါကိုသိတဲ့အချိန်မှာသူအယံဝမ်းနေတယ်သူ့စိတ်ကမထိန်းနိုင်ဘူးအဲ့တော့သူကအဆူရောမဖြစ်သေးဘူးဆိုတော့အဲ့ဒါကနေသူဘာလုပ်ပလိုက်လဲဆိုလို့ရှိရင်သူ့ရည်စားရှိတဲ့အရက်ဘာပေါ့သူ့ရည်စားအရက်တောက်နေကြတော့အဲ့အရက်ဘာကို club လိုဟာမျိုးသူလိုက်သွားလိုက်တယ်လိုက်သွားပြီးတော့မှသူ့ရည်စားကိုမျက်နှာကိုတဲ့တဲ့လက်တီနဲ့သူဆွဲထုတ်ပလိုက်တယ်အဒဲကဆိုတော့ဆွဲထုတ်ပလိုက်တော့သူ့အမအရက်ဆိုင်ကအကုန်တောင်ဝင်ရှိတဲ့လူတွေအကုန်လုံးရောက်လာပြီးသူ့အပြင်မောင်းထုတ်ပလိုက်တယ်အဲ့နဲ့သူ့အပြင်မှာသူရှောက်တယ်ဆိုတော့ platform ပေါ်မှာသူလမ်းရှောက်တယ်ဘယ်ကိုသွားသူရှောက်ရင်ရှောက်ရင်ရှောက်သူ့ကိုယ်သူဆက်ငါဘယ်သွားနေရလဲသူ
ူအိမ်ပြန်လာလည်းမဟုတ်ဘူးအဲ့အချိန်မှာသူတနေရာရောက်သွားလည်းမဟုတ်ဘူးဘာမှမရှိတဲ့ platform မှာငါလမ်းလျှောက်နေတာပဲဆိုတော့ chasing pavement လို့သူအဲ့တချင်ခေါင်းစဉ်သူအမှလမ်းလျှောက်နေတဲ့သူတန်စင်လေးတွေသူနားထဲမှာသူပေါ်လာတယ်ငါအဲ့လိုလို့မ chasing pavement ငါ platform နောက်ပဲငါလိုက်နေတာပဲဆိုပြီးတော့မှတစ်ခါလေဘောကမှဖြတ်တန်းရတဲ့အရာတွေဆိုတော့ဆိုတော့ဒီအောင်ငါလက်လွတ်ရမလားဒီအောင်ငါအဆုံးသတ်ရမလားအဲ့တချင်းလေးကိုအိမ်ရောက်တာနဲ့ तू အဲ့နဲ့ तू ဘာဖြစ်လဲဆိုအိမ်ုံပြတ်နေအိမ်ပြတ်နေလမ်းမှာ तू ဖုန်းနဲ့အကုန် तू တချင်း तू ပေါ်လာတဲ့စာသားရိုက်ထည့်ထားတယ်အိမ်ရောက်တာနဲ့ तू ဂီတာတစ်လုံးယူပြီးတော့မှ तू တချင်းဆက်တယ်ဆိုတော့အဲ့တချင်းကကဘာကျော်သွားတယ်ဆိုတော့ तू ဘုရားမှာအများကြီးအောင်မြင်မှုကိုပေးတယ်ကျွန်တော်ပြောချင်တာဘာလဲဆိုလို့ရှိရင်ကျွန်တော်ဝမ်းနည်းမှုတွေဆုံးရှုံးမှုတွေကိုအောင်မြင်မှုနီလန်းအောင်ပါဆိုတော့ကိုအားသာချက်ကိုကိုများများအားထည့်ရမယ်အပြင်ကစုကျေစုလိုက်ရတဲ့အတိုင်းပဲဘာမှမလုပ်တဲ့လူကတော့ဘာမှဖြစ်လာမှာမဟုတ်အရက်ပဲထိုင်တော့နေဘာမှဖြစ်လာမှာမဟုတ်ကိုယ်သက်သာဆိုတော့မူရစေသုံးနေကိုယ်ဂုံးစင်ကိုပိုးစင်တာပဲဝိညာဉ်ပိုင်းမှာလည်းရတဲ့အတိုင်းပဲကိုယ်ဝိညာဉ်စုကျေစုပါရှိလေဒီ prophetic စုကျေစုရှိတဲ့လူကမြတ်မြတ်ဖျားမျက်မှောက်တော်မှာနှင့်မြုပ်ဒီ prophetic round နေပို့ရောက်လာမယ်နော်အခြားသောပါစကားစုကျေစုရှိတဲ့လူကပို့ပြီးပြောအနာရွက်ကငင်းကျစုကျေစုရှိတဲ့လူကလူနာတွေကိုလိုက်ပြီးဆိုတော့ကိုယ်တိုင်းနှလုံးရောကနှလုံးကြေကွဲနေတာမှန်တယ်မဲဘသူတွေဖျားနာနေလဲကြားရနေမြင်များစုတောင်းတော့စေယုံနေသွားပါတကယ်စုတောင်းပြပါနမိတ်လက္ခဏာတွေမြင်တွေ့လာမယ်ဆိုတော့ကျွန်တော်တို့မှာဖျားရှာအဲ့လိုလူတွေကိုနားလဲစီတဲ့အခွင့်တကူပေးရတာတခုရှိတယ်ကျွန်တော်တို့ဘယ်အရာမှမစည်းတားနိုင်အောင်အဲ့ဒါကိုသိဖို့လိုတယ်ဘယ်တောင်းအောင်မှကျွန်တော်တို့မစည်းတားနိုင်အောင်ဒီကလူတွေကိုကျွန်တော်ပြောချင်တယ်ကျွန်တော်တို့ပေးရတဲ့ယုံကြည်ခြင်းကတောင်းတွေကိုရွှေ့နိုင်တယ်နောက်တောင်းတွေကိုလည်းကြော်နိုင်တယ်မရွှေ့နိုင်တဲ့တောင်းတွေကိုကျွန်တော်တို့ကြော်ဖို့ဖျားရှာအလိုရှိတယ်အဲ့လိုအဲ့တောင်းတွေကိုကြော်နိုင်တဲ့အခွင့်တကူကိုဖျားရှင်ပေးတာအမလို့ကျွန်တော်တို့နော်မီရအမအော်ရပါနဲ့ရူတာနဲ့အားလုံးအောင်လို့ကြားတယ်နော်မီရဘာပြောလဲနင်တို့မိဘတွေအိမ်ပြန်သွားတော့နင်တို့ဖျားတွေစီပြန်သွားတော့အခုချိန်မှဘာလို့ငါနဲ့ဆက်နေရုံမှာငါနောက်ထပ်ငါအိမ်အောင်ပြပြငါသားမွေးရမလားမွေးလဲနင်တို့ဘယ်လိုလုပ်ရှူမလဲဆိုတော့နော်မီရဝမ်းနေတော့သူအကုန်လုံးလူတွေကိုတွန်းထုတ်တယ်တချို့လူတွေကဝမ်းနေတဲ့အချိန်မှာလူတွေကိုတွန်းထုတ်တယ်ဆိုတော့အဲ့ဒီအချိန်မှာဘာဖြစ်လာလဲဆိုတော့သူတို့live ပဲ live ပဲပြောတာပေါ့နောက်ဆုံး nomi ကပြန်ထွက်တော့ oropa ကပြန်သွားတယ် ruta ကလိုက်လာတယ် ruta က nomi သွားတဲ့အရက်မှာနေမယ် nomi အိတ်တဲ့နေရာမှာလည်းအိတ်မယ် nomi ဖေရလည်းသူ့ဖေရ nomi လူမျိုးကသူ့လူမျိုးဆိုတော့ချွေးမကသူ့ရဲ့ရောက်ခမနောက်ကိုအဲ့လိုလိုက်တယ်ဆိုတော့သူ့ဘုရားတစ်ဆက်လုံးမှာ ruta နဲ့သူဆက်ရှယ် oropa နဲ့မရှိတော့ဘူးအဲ့လိုဆိုလို့လို့ oropa လူစိုးမဟုတ်ဘူးအဲ့မှာ nomi ကိုတာပေါင်းညာစားလောက်တာမဟုတ်ဘူးအချင်းဒါပေမဲ့ဘာဖြစ်တာလဲဆိုဖေရရှင်ရဲ့အကြံစီက oropa ဒီ nomi ရဲ့ဒီဒကန်နာမှာပဲပါမယ်ဝိတုစာအောင်နဲ့ပြောမယ်ဆိုဒီအခန်းတစ်ခန်းမှာပဲပါမယ်ပြီးရင်မပါတော့ဒါမှမဟုတ်နံပါတ်1မိတ်ဆွေမျိုးစားအလိုမိတ်ဆွေမျိုးစားကိုယ်တာပေါင်းညာစားလုပ်တဲ့လူရှိရှိမယ်ဒါမှမဟုတ်လို့ရှိရင်အချိန်တွေတခုကြောင့်ကိုယ်နဲ့အချိန်ကာလတခုအတွက်လာရှိတာဖျားရှင်ကလူစိုးတော့ဟုတ်ချင်မှာဟုတ်မယ်ဒါပေမဲ့ဘလို့ပဲဖြစ်ဖြစ်နံပါတ်1မိတ်ဆွေမျိုးစားရှိမယ်ဆိုတာသိရမယ်နံပါတ်2အမျိုးစားကဘလို့လဲဆိုရှင်လှုပ်ဖော်ဆောင်ပတ်အမှုတော်ဆောင်တဲ့အချိန်မှာကျွန်တော်တို့လှုပ်ဖော်ဆောင်ပတ်တွေရှိတယ်လောကမှာလှုပ်ဖော်ဆောင်ပတ်တွေအများကြီးတွေ့နေပြီလှုပ်ဖော်ဆောင်ပတ်ကကိုယ့်ရဲ့နှလုံးသားအတွင်းကြကြတွေပြောလို့ရှိရင်လည်းသူတို့အလောက်စိတ်မဝင်စားဘူးပြောလို့ရှိရင်လည်းဆူတောင်းပေးမယ်နော်သူတို့အလောက်ပြောရင်ပြောမယ်သူတို့ကဘာမှစကားရှိမှာမဟုတ်နောက်တော့နံပါတ်3အမျိုးအစားကဘာလဲဆိုလို့ရှင်ကိုယ့်ရဲ့အရင်ဤဆုံးမိတ်ဆွေပဲသွေးပတိနေနေအကိုလေကိုနဲ့မိသားစုလို့ကျန်းစာမှာဆိုဘာလဲညီအကိုဆွဲကတ်တာတက်ဖို့ဆွဲကတ်တဲ့သူကိုယ့်အသက်တာအတွက်နေရောညရော24နာရီလုံးလုံးရှိပေးမဲ့သူတွေဒီမှာရှိတဲ့ဆမ်မခရစ်စတင်တို့ဆမ်မဂလိုရီယာဆိုကျွန်တော်မိတ်ဆွေတွေပဲဆိုတော့ဆမ်မဂလိုရီယာဆိုဘယ်အချိန်မှပြည့်ပြည့်လိုရင်တကယ်ဖုန်းဆက်လိုက်အသက်တာမှာဆူတောင်းပေးဖို့လိုရင်လည်းဖုန်းဆက်လိုက်ဆိုတော့ကျွန်တော်တို့မိတ်ဆွေကောင်းတွေအများကြီးရတယ်။ဒါမိသားစုတွေလိုမျိုးပဲ။ဆိုတော့ကျွန်တော်တို့ဘုရားမှာဖျားရှာအဲ့လိုလူတွေပေးတွေ့တယ်။ဆိုတော့အဲ့လိုမိတ်ဆွေကောင်းတွေနဲ့တွေ့ပြီဆိုဘယ်တော့မှလက်မလွတ်နဲ့တော့။ကျွန်တော်တို့တတ်တာဘုရားပေးရဲ့အကြီးဆုံးကောင်းကြီးမင်္ဂလာပဲ။မိတ်ဆွေဖြစ်ချင်းဆိုတာအရန်တန်ဖိုးရှိတယ်။သွေးပရိညင်ကြီးအကိုခရစ်တော်ကအဆွေလို့ကျမ်းစာရဲ့အဆွေဆိုတဲ့စလုံးမှာအဲ့ဒါပရိညင်ဖွဲ့တဲ့အဆွေ။ဆိုလိုတဲ့အဓိပ္ပာယ်ကဘာလဲ။မိသားစုမှာမင်းသိရင်တော့မိသားစုငါဆောင်းလျှောက်မယ်။ငါသိရင်ငါမိသားစုမင်းဆောင်းလျှောက်မယ်ဆိုပြီးတော့လောကမှာသွေးမတော်သားမဆက်တဲ့လူတွေကိုမေတ္တာနဲ့ထုံးဖွဲ့ပြီးတော့မှအတ္တတမှာအဲ့ဒါပရိညင်ဖွဲ့ကြတာ။ဆရာဘယ်နီဟင်းအဖေဆိုလို့ရှိရင်အရင်သူတို့Israel နိုင်ငံမှာရှိခဲ့တော့စစ်ပွဲတွေဖြစ်တဲ့နိုင်ငံမငြိမ်မသက်တဲ့အချိန်မှာအိန္ဒိယချင်းတယောက်နဲ့သွေးပရိညင်ဖွဲ့တာသူမြင်ခဲ့ပူတယ်ငငယ်တော့ဆိုတော့သွေးပရိညင်တွေဖွဲ့တာဆိုတော့ကျမ်းစာမှာခရစ်တော်ကပြောလဲဆိုရှင်သင်တို့ငါအဆွေလို့ခေါ်မယ်ဒီမုံကိုယူပြီးစားပါဒါငါအသားဖြစ်တယ်ဒီခွက်ကိုတောက်ပါဒါငါအသွေးဖြစ်တယ်ဆိုတာဒါတပည့်တော်တွေနဲ့ပရိညင်ဖွဲ့တာကျွန်တော်တို့အတွက်အမြဲတမ်းရှိပြီးမှာအဲ့လိုငါတို့ပြင်းနေဝမ်းနေခြင်းများခံရမိတ်ဆွေယေရှုရှိသော What a friend we have in Jesus ဆိုတာဒီအင်္ဂလိပ်သင်းမြန်မာလူမျိုးတွေကဒီသင်းဆိုရင်သိနားမလဲဆိုတော့ကျွန်တော်မြန်မာလူမျိုးတွေကအများသောအားဖြင့်ဆွေမျိုးကိုအားကိုးတတ်တယ်အခက်ခဲရှင်ဆွေမျိုးကိုပြောတယ်မိတ်ဆွေကိုသိမ့်မပြောဘူးဆိုတော့အနောက်နိုင်ငံမှာအဲ့လိုမဟုတ်မိတ်ဆွေကိုရန်တံမိုးထားတာမိတ်ဆွေဆိုတဲ့ဟာကြီးအရန်တံမိုးထားတာကိုယ့်ရဲ့မိတ်ဆွေတယောက်ယောက်အကူအညီလိုပြီးအခုလိုမုံတိုင်းကာလတွေအမေရိကန်ပြည်ထောင်တွေ့ပြီးဆိုလို့ရှင်ကူညီဖို့အသင့်ရှိတယ်
ဟောကိုမိတ်ဆွေတယောက်ယောက်ရဲ့သားတယောက် accident နဲ့ဆုံးသွားပြီဆိုဘလောက်ပဲပတ်စံကုန်းကုန်းအဝေးကြီးကနေတို့လာတယ်တို့အမှအတူရှိပြီတဲ့မိတ်ဆွေဆိုရက်မိတ်ဆွေစစ်ဆိုရက်နံပါတ်3မျိုးစားကိုတို့ကအရန်တံမိုးထားတာအဲ့မလို့ငါတို့အပြစ်တွေနဲ့ဝန်းနေချင်းတွေကိုခံဖို့မိတ်ဆွေယေရှုရှိတယ်ဆိုတော့တို့ဆိုရင်တို့အရန်ခံစားရတယ်တို့တို့အရန်တိတ်ပဲရှိတယ်ဒီတဲ့ချင်းကငါတို့တို့တကယ်ဗရိညင်ဖွဲ့ရတာငါတို့တို့လောကကြီးမှာအေးဆက်ပြီးတော့မှအထီးကျန်ပြီးတော့မှခါသီးပြီးကုညီရမရှိတဲ့အချိန်မှာဒီမိတ်ဆွေဆိုရဲယေရှုကငါတို့အတွက်တကယ်မိတ်ဆွေစစ်ယေရှုကရှိပါသလားဆိုတော့တို့ကအယံခံစားတာအယံတတ်မှုရှိတယ်ကျွန်တော်နဲ့ပြင်ညင်ဖွဲ့တာကျွန်တော်တို့အပြစ်ကြွေးတွေအားလုံးယူသွားပြီးတယ်နော်အပြစ်ပဲမဟုတ်ဘူးဝန်ထဲချင်းတွေအကုန်လုံးခံစားဖို့ဆိုတော့အဲ့တော့ဒါသခင်ယေရှုအကြောင်းပြောတာဒီသခင်ယေရှုကဘာဖြစ်တာလဲဆိုလို့ရှိရင်မနမဂါကြီးမှဘာလဲဆိုတော့စာတန်ရဲ့အခွင့်အာဏာပေါ်မှာညှင်းခုံမှုမပြုခဲ့ဘူးလေမာသဲ၄:၈ကိုဖတ်ရင်တွေ့လိမ့်မယ်ဆိုတော့စာတန်အခွင့်အာဏာရသွားတယ်ဆိုတော့ तू မညှင်းခုံဘူးစာတန်မှာအဲ့တုန်းအခွင့်အာဏာရှိတယ်ဆိုတော့မှန်တယ်အဲ့မှာဟေဘရဲ2:9:9လို့ရင်အားဟေဘရဲဝယ်ပြန်ပြောတာနှစ်ခါမြည်ရတာအခန်းကြီး2အခန်းငယ်9ကောလောသဲအခန်းကြီး2အခန်းငယ်15တခင်ယေရှုသည်ကားရံပေါ်မှာအသေးခံရပြန်စာရံပေါ်မှာအောင်မြင်ခဲ့တယ်တဲ့ဆိုတော့ဒါရီကသင်္ကန်းစာတက်မှာပါပြီဒါတချို့မိသွားရဲဆိုပြန်နားထောင်လို့ရတာကျွန်တော်တို့ကောင်းငင်အရက်များမှာခရစ်တော်နဲ့အတူထိုင်ခွင့်ရပြီပြီတဲ့ဆိုတော့ဘာဖြစ်စီရလဲဆိုခရစ်တော်ပါလေကျွန်တော်ပြောပြမယ်နော်ကျွန်တော်နဲ့ဗရိညင်ဖွဲ့လိုက်တာကျွန်တော်နဲ့သသွေးရဲသသားရဲလုပ်ပလိုက်တာခရစ်တော်ကခရစ်တော်ရဲ့အသွေးနဲ့အသားကိုကျွန်တော်တို့ဆက်ခံတာဗရိညင်ဖွဲ့လိုက်ပြီးအဲ့ဗရိညင်တရားခရစ်တော်ကိုကယ်တင်ပိုင်ရှင်ပြီးလက်ခံတယ်ဆိုတာတနည်းအားဖြင့်ဗရိညင်ဖွဲ့တာပွဲတော်မင်္ဂလာဆိုတာဗရိညင်ကနေလာတာငါတို့ကခရစ်တော်ရဲ့အသားကိုရတယ်အသွေးကိုရတယ်သူတွေဖြစ်တယ်ခရစ်တော်ရဲ့ခန္ဓာတော်ဝင်အသားတော်ဝင်အယိုးတော်ဝင်ဖြစ်တယ်ဆိုတာအတိတ်ပဲအဲ့အများကြီးရှိတယ်ကျွန်တော်အသက်တာကလည်းခရစ်တော်ကိုပြင်းပြင်းထန်ထန်အနှံ့ပြီးတော့တကယ်ဆက်ကအနှံ့မှုလို့တယ်ဆိုခရစ်တော်ကလူစားတိခံတဲ့အချိန်မှာသူအားလုံးကိုဆွံ့လွှတ်ခဲ့တာသူရဲ့ဖျားဖြစ်ခြင်းအကုန်ဆွံ့လွတ်တယ်လူသားဖြစ်သွားတယ်ဘာတကူအခွင့်အာဏာမှမရှိတော့ခရစ်တော်လှုပ်တဲ့တကူတွေနဲ့အခွင့်အာဏာတွေကခမီးတော်ပေးတဲ့ဟာတွေပဲတန်ရှင်သောဝိညာဉ်တော်တက်ရောက်လာတဲ့အချိန်မှာသူစပြီးနမိတ်လက္ခဏာသူစလုပ်တယ်ခရစ်တော်အဲ့လိုစအမှုတော်ဆောင်တယ်ခရစ်တော်အသေးခံသွားပြီအဲ့ချိန်မှာခမီးတော်ကတန်ရှင်သောဝိညာဉ်တော်အားဖြင့်ပြောကြတာတန်ရှင်သောဝိညာဉ်တော်ခရစ်တော်ကိုတကူနဲ့တေခြင်းနဲ့ထားမြောက်စေတယ်ကျွန်တော်တို့မှရှိတဲ့တကူတော်ကဘလောက်တော်မြတ်တယ်လေအသင်္ကန်းစာတက်မှာကျွန်တော်တို့ပြောတာလေတကူတော်ကအင်မတန်မှမြတ်တယ်အဲ့ဒါကိုနားလည်အောင်ဖတ်ရအောင်လေကျွန်တော်တို့ထပ်ပြီးပြောရအောင်နော်အေဖတ်အခန်းကြီး1အခန်းငယ်20အနေ23နောက်ပြီးအေဖတ်အခန်းကြီး2အခန်းငယ်5နဲ့6အမှရေးထားတယ်ဆိုတော့ဖတ်ကြည့်အောင်အေဖတ်အခန်းကြီး1ဆက်လို့ဖတ်အောင်နော်အခန်းငယ်20အနေ20အနေဖတ်လို့ရှင်ဟိုကဖြစ်နေမြဲ19အနေစပြီးဖတ်လိုက်အရင်ရေးကြည့်ရနော်19အနေစပြီးဖတ်23အနေဖတ်ယုံကြည်တော်ငါတို့၌ပြတော်မူသောအလွန်ကြီးလှစွာသောတကူတော်ကအပေမြတ်တော်ကြီးတည်ကိုလကောင်းတင်တို့သည်တည်စီခြင်းကတင်တို့၏ဉာဏ်မျက်စိကိုလင်းစေပါမည်အကြောင်းဆုတောင်းခဏကျွန်တော်ပြောမယ်ခဏလေးခဏလေးအရင်ရေးချင်ခရိယန်သက်တာမှာဘာအရေးကြီးလဲဆိုတော့ပြတဲ့ဟာအရင်ရေးချင်အဲ့တော့ကျွန်တော်သိဖို့လိုရနော်တရားဟောကြံအခန်းကြီး29အခန်းငယ်29မာမ်ဒစ်ဖတ်ပြပါအောင်တရားဟောရအကြီး29အငယ်29အထင်ရှားသောအရာတို့သည်ငါတို့ဖျားသခင်ထာဝရဖျား၏အငမ်းအတာဖြစ်ကြ၏။ပေါ်ပြတော်မူသောအရာတို့သည်ကာလအစဉ်မပြတ်ငါတို့နှင့်ငါတို့သားသမီးများတို့၏အငမ်းအတာဖြစ်၏။ဤပြည့်ညက်တရားစကားအလုံးစုံတို့ကိုစောင့်ရှောက်မိအကြောင်းသည်နောက်တစ်ခေါက်ပြန်ဖတ်ပြပါမထင်ရှားသောအရာတို့သည်ငါတို့ဖျားသခင်ခနာရဖျား၏အငမ်းတံအငမ်းအတာဆိုတော့ပိုင်ဆိုင်တယ်လို့ပြောတာသူအရေးအသားသုံးလုံးမှာပြမစလုံးမှာအရင်ကအငမ်းအတာကိုရေးခဲ့တယ်ဖျားနဲ့ပဲပိုင်တယ်ဖျားအငမ်းအတာဆိုတော့ဒီကိစ္စဖျားကိစ္စပေါ့နော်ကိုယ်နဲ့မဆိုင်မထင်ရှားသောအရာကိုအင်္ဂလိပ်လိုကဘလို့ရေးလဲဆိုကွယ်ဖွက်ထားသောအရာဖုံးအုပ်ထားသောအရာလို့ခေါ်တယ်ဖျားရှင်ကမပေါ်ပြပဲနဲ့ဖုံးအုပ်ထားတဲ့နဲ့နေတဲ့အရာတွေရှိတယ်အဲ့ဒါတွေကဘသူနဲ့ပဲဆိုင်တယ်ဆိုတော့ဖျားနဲ့ပဲဆိုင်တယ်လူတွေနဲ့မဆိုင်ဘူးဒါမှပေါ်ပြလိုက်တဲ့ဟာကြောင့်ဘသူနဲ့ဆိုင်လဲကျွန်တော်ကဆိုင်နေကျွန်တော်ကားစီမြေးစက်နဲ့ဆိုင်နေဆိုလိုရဲအတိတ်ပြဘုရားရှင်ကကွယ်ဝတ်ထားတဲ့အရာတစ်ခုခုကိုပြပြီဆိုလို့ရှိရင်ကျွန်တော်တို့ပေးခြင်းလို့ပြငငယ်တော့ကလေးတွေလေအယုတ်ရပြီဆိုလို့ရှိရင်အဲ့ဒါကြွားပြီမလားဆိုတော့ကြောင်းအောင်ယူလာတဲ့တချို့အယုတ်ကဆက်ဆံမိုက်ပြောအယုတ်ကဘယ်တော့မှမယူလာနဲ့အယုတ်ကဘီနာတငယ်ချင်းကိုပြပြီဆိုတော့ဘီနာတငယ်ချင်းလိုချင်ပြီလိုချင်တော့အဲ့ဒါတချို့ကလေးတွေဆိုဘာလုပ်လဲခိုးရင်ခိုးမိလိမ့်မယ်ဆိုတော့ပြဿနာတွေကစတတ်တယ်
ဆိုတော့ကလေးဆိုတော့သူတို့ကမသိသေးဘူးဆိုတော့ဘာလို့လဲဆိုလို့ရှိရင်ကျွန်တော်တခါလေကြာရင်လူကဘာလဲဆိုတော့တခုခုကိုပြရတယ်ဆိုတော့သူများကိုပေးခြင်းလို့ပြတာမဟုတ်ကြွားခြင်းလို့ပြတာတို့ပြသေးလားကလေးတွေရဲ့သဘောပေါ့ဒီအယောက်ကိုပြရတယ်ဆိုတော့သူကတော့ကလေးတယောက်ကိုပေးခြင်းလို့မဟုတ်ဘူးဒါသူကကြွားခြင်းလို့ပြတာဘဖျားရှင်ရတော့လို့မဟုတ်ဘူးဖျားရှင်ကဘာလဲဆိုတော့တခုခုကိုပြပြီဆိုအဲ့တော့အပိုင်ကိုပေးခြင်းလို့ပြတာကျွန်တော်ပြသေးလားမပြသေးရင်အဲ့ဒါဖျားရှင်ပဲပိုင်တယ်ဆိုလိုရဲဒီကဲတင်ချင်းသတင်းစကားရဲ့အလင်းကိုအေးဝင်ကလေးသတင်းစကားကိုပြပြီးဆိုလို့ရှင်အဲ့ဒါအပိုင်ပေးခြင်းလို့ထာဝရအသက်ကိုအနာရောဂါငြိမ်းချင်းသတင်းစကားကိုနားလည်အောင်ပြပြီးဆိုလို့ရှင်အဲ့ဒါတကယ်အပိုင်ပေးခြင်းလို့အနာငြိမ်းချင်းဒီနေ့လွတ်မြောက်ခြင်းသင်ခန်းစာတွေကိုကျွန်တော်တို့သင်တယ်နည်းနည်းတဲ့အရာတွေအရင်ဘုန်းတော်အကြောင်းမှာထာဝရဘုရားရဲ့မီးလျံ9မျိုးအကြောင်းကျွန်တော်တို့သင်တယ်တန်ရှင်သောဝိညာဉ်တော်အလုတ်80အကြောင်းကျွန်တော်တို့သင်တယ်ဓမ္မသစ်ကာလမှာနောက်ပြီးလို့ရှင်တန်ရှင်ခြင်းကစုလက်16မျိုးကျွန်တော်တို့သင်တယ်ဘုရားရှင်အတန်ကိုကြားနေတဲ့နီလာ25မျိုးတင်တယ်။နည်းနည်းတဲ့အရာတွေကိုကျွန်တော်တို့တင်တယ်။ဒီအရာတွေအားလုံးဘုရားရှင်ပေါ်ပြပြီဆိုကျွန်တော်တို့အပိုင်ပေးခြင်းလို့ပြတယ်။အဲ့ဒါကိုသိဖို့လိုတယ်။အမလို့ကျွန်တော်ခရိယံသက်သက်မှာပြသကြံအင်မတန်အရေးကြီးတယ်။အမလို့နေ့တိုင်းကိုယ်သက်သက်မှာဖွင့်ပြချက်ကရအောင်ရဖို့လိုတယ်။တမန်တော်ပေါ်လို့ဒီကောင်းကင်အရာတွေကိုပြရတယ်ဆိုတော့အဲ့ဒါအပိုင်ပေးခြင်းလို့ဆိုတော့အဲ့ဒါအရေးကြီးတယ်เนาะကျွန်တော်ဆက်ပြောပြမယ်။ဆိုတော့အဲ့ကျမ်းစာမှာပါပါလဲဆိုဆရာဆောလူဖတ်သွားတာအေးဖတ်မှာစကူမှာယုံကြည်သောငါတို့၌ပြတော်မူသောအလွန်ကြီးလာသောတကူတော်လေယုံကြည်သောသူတွေမှာဖျားရှင်ပြတဲ့တကူအဲ့ဒါဘယ်အလွန်ကြီးလာသောတကူတော်လေအဲ့ဒါအဘယ်မြလောက်ကြီးလာအောင်သင်တို့သိစေခြင်းကညံမျက်စိလင်းစေပါမည်အကြောင်းဆုတောင်းပဌနာပြုရတယ်တမန်တော်ပေါလုကအေးဖတ်အသင်းတော်အေးဖတ်အသင်းတော်ယုံကြည်သူတွေအတွက်သူဆုတောင်းပေးနေတယ်ဘာဖြစ်လို့လဲဆိုယုံကြည်သူဖြစ်ပြီနော်ယုံကြည်သူဖြစ်ပေမဲ့ညံမျက်စိမလင်းတာရှိတယ်ကျွန်တော်ပြောရတယ်လားညံမျက်စိမလင်းဆိုတာမျက်စိမှုံနေတယ်ဆိုတဲ့အတိတ်ပဲဝူရူဝါဒပဲမြင်တယ်တချို့ကကန့်တတ်ထားတဲ့အမြင်ကောတယ်နည်းနည်းပဲမြင်တယ်ဘလောက်တောင်ဒီလောက်ကြီးတဲ့တကိုးတော်အလွန်တရာကြီးမားတဲ့တကိုးတော်ကိုမမြင်နိုင်တော့ကျွန်တော်တို့မျက်စိကမလင်းနိုင်ဘူးတခါလေကိုကမြင်တဲ့လောက်ပဲရမှာအာဗြဟံဘုရားရှင်ကသွားခိုင်းတယ်ကောင်းဝင်ကျဲလို့ရီခိုင်းတယ်ရီမျက်စိနဲ့ရှိရီနဲ့ရောသွားမယ်ကိစ္စမရှိဘူးရီမှားတာမှန်တာကိစ္စမရှိဘူးရီနိုင်တဲ့လောက်သာရှိအာဒီတချို့ချောင်းသားတွေပဲရောက်ပွင့်တွေးလိုက်မယ်ဒီဓာတ်ငွေတွေသိမ့်မရှိတဲ့နေရာတွေမှာကောင်းမြတ်မှာကျေရအပြည့်ပဲအာဗြဟံတို့နေတဲ့အချိန်မှာလည်းလိုပဲအဲ့ကျေလိုလိုက်ရီရရီနေနဲ့ကျွေတဲ့ကျေလည်းရှိမယ်ကိစ္စမရှိဘူးရီကိုရီရမယ်ဆိုတော့ဘာလို့လဲဆိုအဲ့ဒါအပိုင်ပေးခြင်းလိုပဲရီနိုင်တဲ့လောက်ရီနောက်ဆုံးဘာဖြစ်တာလဲမရီနိုင်တော့တဲ့အထိရီရမှာထောင်ဝင်နဲ့လည်းကျော်ရကျော်မယ်ကိစ္စမရှိဘူးသူ့တောင်းဝင်နဲ့လည်းဖြစ်ရင်ဖြစ်လာမယ်ကောင်းဝင်ကျေခဲ့သူများပြားစေချင်တာဖျားရှင်ကကိုရီရီတဲ့လောက်ပဲရမှာဆိုတော့အဲ့ဒါရန်ရေးကြီးရဲ့เนาะဒါအီလီရှေကတင်နာဆွဲတဲ့အချိန်မှာဘယင်းကရောက်လာတဲ့အချိန်မှာဒီမြောက်ကင်ပြီးတော့မှဒီမြောက်ကင်မြေကြီးမှာရိုက်ခိုင်းတယ်။ဘာလဲရိုက်ဆိုအားနဲ့မရိုက်ဘူးဖြည်းဖြည်းပဲသုံးချိန်ပဲရိုက်တယ်။เนาะအဲ့ဒါအရန်စိတ်ဆိုးတယ်ပဲပရောဖက်ကဘာလို့ဘာလို့၅ချိန်၆ချိန်မရိုက်သလဲတဲ့เนาะပြောချင်တာပရောဖက်က၃ချိန်ပဲရိုက်ပါလို့ပြောတာမဟုတ်ဘူးမြေကြီးကိုရိုက်ဆိုရိုက်ကျွန်တော်တို့အသက်တာမှာတကယ်ကိုဖျားနဲ့ပတ်သက်လာရင်ပြင်းထန်တဲ့စိတ်ရှိဖို့လိုတယ်။ရိုက်ဆိုလို့ရှိရင်ကျွန်တော်ဆိုလေ၅ချိန်၆ချိန်မကောက်ကျွန်တော်ဘလို့ဟိုကျွန်တော်စိတ်ထဲမှာပေါ့နော်။တကယ်သာကျွန်တော်ဖျားနဲ့တကယ်ပြင်းထန်မယ်ဆိုဖျားရှင်လူကရိုက်ခိုင်းပြီဆိုမြေကြီးအဲ့မြားတွေကွဲထွက်သွားတဲ့အထိကျွန်တော်ရိုက်ပြင်မယ်။ဆိုတော့ဟိုကိုတော်ရဲလို့ပြောတာမဟုတ်ပါဘူး။အဲ့လိုဝิญဉ်သဘောမျိုးကျွန်တော်လိုချင်တယ်ကျွန်တော်တတ်တာမှာ။နော်စိတ်မပါတပါနဲ့၃ချိန်လောက်ပဲရရန်သူအနေ၃ချိန်ပဲနိုင်တော့မယ်တဲ့။တို့တတ်တာဘာလို့စိတ်ဆိုးရလဲဆိုပရောဖက်ကဘင်းရဲ့နာခံမှုမရှိတာတွေနောက်အတ္တမှာဟိုဖျားနဲ့ပတ်သက်လာလို့ရှိရင်တောက်လောင်မှုကင်းမဲ့ရတယ်ကိုစိတ်ကုန်တယ်ကျွန်တော်တို့တသက်မှာတောက်လောင်မှုဖျားရှင်အလို့ရှိရထာဝရဖျားနိုင်မိတောက်လောင်ရမယ်ကျွန်တော်တို့တသက်တွေဟောကျွန်တော်တို့ပြင်းထန်ရမယ်ဒီအချိန်မှာဆိုတော့အဘယ်များလို့ကြီးရဲ့ဆိုတဲ့ဟာကိုမြင်စေချင်တာအဲ့ကြီးမားတဲ့မှာမှာအဲ့တကိုးကိုရမှာဆိုတော့အဲ့တကိုးကဘယ်လိုတကိုးတော်လဲဆိုရင်တဲ့20မှာထိုတကိုးတော်ကခရစ်တော်တည်ခြင်းမှာထားမြောက်စီတော်မူ၍ခရစ်တော်၌ပြုပြင်တော်မဟာတကိုးအာနုဘော်အရှင်ကဲ့သို့ဖြစ်တယ်တဲ့အဲ့တကိုးတော်ကဘာဆိုခရစ်တော်တည်ခြင်းကနေရှင်ပြန်ထမြောက်စေတယ်။အဲ့တကိုးတော်ကိုကျွန်တော်တို့ပြချင်တာဖခင်ဆိုလိုတဲ့အိဗျာကျွန်တော်တို့အပိုင်ပေးချင်တာ။ဘယ်အရာမှတည်ခြင်းရအောင်မနိုင်တာ။နော်လောကမှာတည်ခြင်းကတကိုးအကြီးဆုံးလို့ထင်တာ။အဲ့တည်ခြင်းတော်အောင်နိုင်တဲ့တကိုးတော်။မဟာတကိုးအာနုဘော်အရှိန်ကဲဆိုကခသိန်းသောအထွန်းအမြတ်အာနာဇတ်တကိုးအစိုးရခြင်းမှာဆောက်ယခုဘဝနောက်ဘဝခေါ်တော်သမုတ်တော်ဘွဲနာမှာအလုံးစုံထက်ကောင်းဝင်အရ၌မိမိလက်ရတော်ဘက်မှာအလုံးမြင့်မြတ်သောနေရာမှာခရစ်တော်ကိုနေရာပေးတယ်တဲ့။ခရစ်တော်ဘမခရစ်တော်ခမီးတော်ကပြန်နေရာပေးမှရတယ်ဘာလို့ဆိုတော့သူကအကုန်ဆွန့်လွတ်ခဲ့တာအကုန်ဆွန့်လွတ်ခဲ့တော့ခမီးတော်ကပြန်ချီးမြှောက်တာချီးမြှောက်တဲ့အချိန်မှာဘလို့ချီးမြှောက်လဲဆိုတော့မူလနေရာအတိုင်းပြန်ချီးမြှောက်တယ်ခတ်သိန်းသောအထွတ်အမြတ်ဒီအာနာစက်တွေနတ်ဆိုးတကိုးတွေလောကမှာအာနာရှိသမျှဆိုတဲ့ဟာတွေတော့ဒီလောကအလွန်ဒီနတ်ဆိုးတကိုးတွေဝိညာဉ်နယ်ပယ်တွေမှာရှိသမျှအားလုံးရဲ့အထက်မှာဒီမှာလေအလုံးစုံတို့ရဲ့အထက်ကောင်းကင်အရင်နိုင်မိမိလက်ရတော်ဘက်မှာအလွန်မြင့်မြတ်သောနေရာကိုခရစ်တော်ကပေးတယ်။ခြေပွားတော်အောက်သို့အလုံးစုံတို့ကိုချထားသည်။အသင်းတော်အဖို့လုံက
သူ့ကိုအလုံးစုံလို့အချုပ်အချာဥကောင်းဖြစ်စေရတယ်။ဘာလို့ခရစ်တော်အဲ့လိုချီးမြောက်တယ်လဲဆိုတော့ဒီနေ့အသင်းတော်အတွက်တဲ့ခရစ်တော်နဲ့ဗြိဉ်ဉာဉ်ဖွဲ့တဲ့ကျွန်တော်တို့အတွက်တဲ့အားလုံးရဲ့အထက်မှာခရစ်တော်ကိုချီးမြောက်တယ်။ထိုအသင်းတော်ကအလုံးစုံလို့အလုံးစုံတို့နဲ့ပြည့်စုံစီတော်မူသောသူပြည့်စုံခြင်းတည်းဟူသောခရစ်တော်ရဲ့ကိုယ်ဖြစ်တယ်။အသင်းတော်ဆိုတာအလုံးစုံလို့အလုံးစုံတို့နဲ့ပြည့်စုံစီတော်မူသောခရစ်တော်ရဲ့ကိုယ်တဲ့။ခရစ်တော်ကအလုံးစုံလို့အလုံးစုံနဲ့ပြည့်စုံစေတယ်။ဘယ်အရာမှခရစ်တော်ကိုမစီးကြနိုင်ဘူး။ကိုရောတကိုးတော်ကအကန့်အသတ်မဲ့အရာကသင်းကိုချိုးဖြတ်နိုင်တယ်။ကိုရောဖွင့်တဲ့တကားကိုဘယ်သူမှမပိတ်နိုင်ဘူး။ကိုရောပိတ်တဲ့တကားကိုဘယ်သူမှမဖွင့်နိုင်ဘူး။နောက်ပြီးအေးဖတ်ဒီအောင်နားလည်ဖို့လိုတယ်။ဒီတကိုးကအရင်အရေးကြီးရယ်နော်။ကျွန်တော်ဆက်ပြီးတော့ပြောပြမယ်။အေးဖတ်အခန်းကြီးနှစ်အခန်းငယ်5 6မှာပြောလဲဆိုရင်6မှာယေရှုခရစ်အဖြစ်ငါတို့ကိုထားမြောက်စေပြီးကောင်းကင်အရာ၌နေရာပေးတော်မူပြီတဲ့။ကျွန်တော်တို့ဘုရားရှင်ကဗမာနေရာပေးရဆိုကောင်းကင်အရာမှာခရစ်တော်ကိုတေခြင်းကနေရှင်ပြန်စီရပဲမဟုတ်တော့အဲ့ဒီကိုတော့ကောင်းကင်အရက်မှာခတ်သိမ်းသောအရက်မှာချီးမြောက်တယ်ဆိုတော့ခရစ်ယာန်တွေကသိလို့သိဖို့လိုတယ်ခရစ်ယာန်တွေကတေခြင်းကနေရှင်ပြန်ထားမြောက်တဲ့ခရစ်တော်ပဲသိတယ်တေခြင်းနဲ့ထားမြောက်ပြီးဒီတိုင်းဟိုလူစားတိခံတယ်လို့လူသားလို့ရှောင်နှန်းခိုင်းတာမဟုတ်ဘူးအရာခတ်သိမ်းရဲ့အထက်မှာပြန်ချီးမြောက်တယ်ဆိုတော့အဲ့ဒီကိုတော့ကျွန်တော်တို့ပေးချင်တာဘုရားရှင်ကအလောက်ဘလောက်ကြီးတယ်လဲဆိုတော့မြင်စေချင်တာညံမျက်စိလင်းပြီးတော့ဒီကလူတွေကိုမြင်စေချင်တာအဲ့ဒီကိုတော့ကျွန်တော်တို့အပိုင်ပေးတာဆိုလိုတဲ့အဓိပ္ပာယ်ကျွန်တော်တို့ကိုလည်းအဲ့လိုအရက်မှာနေရာပေးတာခရစ်တော်နဲ့အတူကျွန်တော်တို့ကခရစ်တော်နဲ့ဗြိဉ်ဉ်ဖွဲ့ထားတဲ့သူတွေဖြစ်တယ်။ဖျားရှင်ရံသားဖြစ်သွားအဲ့ဗြိဉ်ဉ်တော်ကြောင့်ခရစ်တော်နဲ့တလုံးတူရတယ်ကျွန်တော်တို့ကဖြစ်သွားတာ။ခရစ်တော်ကခေါင်းဆိုကျွန်တော်တို့ကခရစ်တော်ရဲ့ခန္ဓာကိုယ်ဖြစ်တယ်။ကျွန်တော်တို့ကိုကောင်းကင်အရက်မှာနေရာပေးရတယ်။အော်တချို့တွေမှာပြန်မှန်းကြလာမသိနော်ကျွန်တော်နားလည်အောင်ပြောပြမယ်နော်။ဆက်ပြီးပြောပြမယ်။နောက်ကျွန်တော်တို့ဘီရင်စနစ်ပြောပြမယ်။ဘီရင်စနစ်ဒီဆရာမခင်လေးကဘီရင်မဆိုပါဆို။အခုဒီဣသရေလလူမျိုးတွေအခုလာလေကျွန်တော်တို့အခုအသက်ရှင်နေတဲ့လာမှာပြီးခဲ့တဲ့ဩဂတ်လအလယ်လောက်ကနေဒီစက်တင်ဘာလအလယ်လောက်အထိကဘာလဲဆိုဣလောလလို့ခေါ်တယ်ဣလောသူတို့ရဲ့နောက်ဆုံးလဒါပြီးနှစ်သက်ကူတော့မှာစက်တင်ဘာလလေဆိုရုရှားရှာနာလို့ခေါ်တယ်ကျွန်တော်တို့နှစ်သက်ကူပွဲကိုကျင်းပတော့မယ်စုတွေတောင်းတော့မယ်နှစ်သက်အတွက်ဘုရားရှင်ပါဖို့ပြရမယ်စုတောင်းရတော့ဆိုတော့အဲ့တော့ဒီဣလောလဆိုတာဘာလဲဆိုရှင်ဘီယံလျှောက်သွားတယ်ရှင်ဘီယံလျှောက်သွားပြီးလေသမားတွေနဲ့လေအွက်တွေမှာလျှောက်သွားတဲ့လပဲဒီလမှာရှင်ဘီယံနန်းတော်မှာမရှိဘူးသူတပြင်းလူတွေနဲ့ဆက်ဆံရတယ်လူတွေနဲ့ထိတွေ့ရတယ်အရင်အရေးကြီးရနော်ရှင်ဘီယံတယောက်ကဘီယံမတယောက်ကနော်ဒီမှာဘီယံမတယောက်ကဆ iam ခင်လေးလို့နော်ဘီယံမခင်လေးသူလျှောက်သွားလို့သူ့အခွင့်အာဏာယော့သွားလားကျွန်တော်မေးခွန်းမေးပြီယော့ပါလားသူ့ပလင်ကဘာမှရှိလဲသူ့ပလင်ဘာမှရှိလဲနန်းတော်မှာရှိတယ်ဒါပေမဲ့အဲ့ပလင်ကိုဘယ်သူပဲပိုင်တာလဲတခြားလူဝင်ထိုင်လို့မရအောင်ကျွန်တော်ပြောရနားလိုက်မယ်နော်ရှင်ဘီရင်ဒါမှမဟုတ်ဘီရင်မပဲပိုင်တယ်ဆိုတော့ကျွန်တော်တို့ဘုရားရှင်ကဗမာနေရာကျွန်တော်တို့ပလင်ထိုင်ကုန် CW လို့ခေါ်တယ်နေရာပေးလိုက်လေဆိုတော့ကောင်းကင်အရက်မှာပေးလိုက်တာခတ်သိမ်းသောအထွတ်မြတ်အာဏာဇတ်တို့အထက်မှာပေးလိုက်တာကျွန်တော်တို့ဒီနေ့ဒီလောကမှာတန်တမန်အနေနဲ့ကျွန်တော်တို့နေတာမှန်တယ်။နောက်ကျွန်တော်တို့ဘာပြောလဲဆိုရှင်ရှင်ဘီရင်အရာယေဘရဟိအရာမှာဘုရားရှင်ရှေ့မှာခံထားတယ်။ကျွန်တော်တို့ကဒီလောကမှာနေပြီးမဲ့ကျွန်တော်တို့အခွင့်အာဏာဟိုကောင်းမြတ်မှာနေရရှိပြီလား။ဘယ်သူမှယူလို့မရဘူးအဲ့နေရာ။ဘယ်သူမှဝင်ထိုင်လို့မရဘူး။ကျွန်တော်တို့အာဏာဘလောက်ကြီးသလဲဆိုတော့ဒီကလူမျိုးသိစေချင်တာ။ခရစ်တော်အားဖြင့်အဲ့အာဏာကိုကျွန်တော်တို့ရတာ။အုပ်ဆိုးစေဆိုတာခတ်သိမ်းသောအရာအုပ်ဆိုးစေမှာ။ခတ်သိမ်းသောအရာအုပ်ဆိုးမှာ။ဒီအုပ်ဆိုးမှုကိုစန့်ကျင်တဲ့မှောက်မိုက်တကူတွေကကျွန်တော်တို့ခြေမုံပြရမယ့်အရာတွေ။ဆိုအရမလို့ကျွန်တော်ဆက်ပြီးပြပြမယ်เนาะအဲ့တော့တခင်ရှုကလဝါကားမှာအသေးခံပြီးစာရန်ပေါ်မှာအောင်နိုင်ခဲ့တယ်အဲ့ဒါနဲ့မပြီးဘူးကျွန်တော်တို့ကောင်းငင်အရက်များနိုင်ခရစ်တော်နဲ့အတူထိုင်ရပြီတဲ့ကျွန်တော်တို့ကောင်းငင်အရက်မှာခရစ်တော်နဲ့အတူထိုင်ရတဲ့အခွင့်ကိုပေးပြီလို့ကျမ်းစာပြောတယ်ကျွန်တော်တို့အာနာတကယ်ကိုကျွန်တော်တို့မြေကြီးပေါ်မှာအသက်ရှင်စင်ပါမယ်ကျွန်တော်အခွင့်အာနာအင်မတန်ကြီးသောသူတွေဖြစ်တယ်ကျွန်တော်ဝိညာဉ်ရေးအာနာ spiritual authority နဲ့ဆိုင်တယ်ကျွန်တော်တို့ကမှောင်မိုက်အလုပ်များအားလုံးပေါ်မှာအောင်မြင်သောတကူအခွင့်အာဏာအနှင်းချင်းခံလူက10:19တိရောလေးလေးငါတို့ပန်းနိုင်ရှိရသူဟာလောကပန်းနိုင်ရှိရသူသာသာပြီးကြည့်တယ်။မွေကင်မိကောက်တို့နိုင်ရသောအခွင့်ရန်သူများအောင်နိုင်ရသောအခွင့်တကူကိုပေးတယ်။နောက်အေဖတ်3:2မှာလည်းပါတယ်။နောက်ပြီးမရဏနိုင်ငံ၏တကားတို့သည်ထိုအသင်းတော်မနိုင်ရဘူးလို့ပြောတယ်။ခတ်သိမ်းသောအရာတို့တက်ကျွန်တော်တို့အောင်နိုင်ရသောအခွင့်ပေးတယ်။ရန်သူကိုကျွန်တော်တို့နိုင်တယ်။ရန်သူကကျွန်တော်တို့ချိန်ချောက်မယ်စီးတာမယ်ကိစ္စမရှိဘူး။ဒါဝိဒ်ကလေတတိယအဆင့်ဗိသိက်ခံပြီးတဲ့အချိန်မှာဗာပြောလဲဆိုလို့ရှိရင်ရေပူးသည့်လူတွေအောင်ငါတို့မြို့မှာရှိရတဲ့ခြေထောက်ခြေမစွမ်းတဲ့လူတွေခြေထောက်မတန်တဲ့လူတွေဟိုဒုက္ခိတတွေပေါ့နင်တို့ထွက်ပြီးတိုက်ရင်တော့နင်တို့နိုင်မှာမဟုတ်ဘူးတဲ့ဒါဝိဒ်ကပြောဒါဝိဒ်ကအပြတ်ကိုတိုက်ပစ်တာအကုန်အပြတ်တိုက်ပစ်တာဒါဝိဒ်လက်ထက်မှာဒီခါနန်ပြည်မှာအရင်ဘုရင်နေမင်းနေအဆက်ဆက်ယောရှုတို့ဝင်ရောက်ပြီးတာ ਨੇ ရှင်းရှင်းမဖြတ်စည်းခဲ့တဲ့လူမျိုးတွေအကုန်လုံးအပြန်ဖြတ်စည်းတာဒီလူမျိုးခုနှစ်မျိုးဒါဝိဒ်ကတိုက်တိုင်းမှာနိုင်တဲ့ဘုရင်ပဲဆိုတော့ breaker နှဝိုင်းခြင်းလို့ခေါ်တယ်အဲ့လိုပိတ်သိမ်းခြင်းကိုဘုရားရှင်ကျွန်တော်တို့ချပေးတယ်ကျွန်တော်ဆုံးဖြတ်မှာပါလေဆိုကျွန်တော်အပြတ်တိုက်မလား
ကျွန်တော်မိသားစုမှာလာပြီးတိုက်ခိုက်တဲ့စာရန်စုဝဉဉစုနတ်စုကျွန်တော်အပြတ်တိုက်မလားမြန်မာနိုင်ငံနိုးထားမှုမဖြစ်သေးဘူးတချို့ကပြောရင်ပြောမယ်ကျွန်တော်ပြောမယ်နော်ဖျားရှင်အလိုရှိသလားဖျားရှင်လွန်မသွားပါနဲ့ဖျားရှင်ကျွန်တော်နိုင်ငံကိုနိုးမထစေဘူးလားအနှုတ်လက္ခဏာနဲ့ဆုတောင်းမလို့နဲ့ဖျားရှင်တရားခံလုပ်လို့မရဘူးကျွန်တော်တို့ကဖျားရှင်ကကျွန်တော်တို့နိုးထစေချင်တာထက်တော်မှမြန်မာနိုင်ငံပိုနိုးထစေချင်တယ်ယေရုရှလင်မြို့အရင်နိုးထစေချင်တာဖျားရှင်ကအကြံစီဖြစ်တယ်အမလို့သင်တို့ဘဲမှမသွားနဲ့ဒီယေရုရှလင်မြို့မှာစောင့်နေပြောတယ်လူငါးမှာဟို380ထွက်သွားတယ်120ပဲစောင့်နေတယ်ဆိုတော့120စကားကိုနားထောင်တယ်ဆိုတော့380တော့ဒီနွားထက်ဘာခေါ်လဲလှဲရဟိုထွန်ကအရှိရောက်နေဆိုတော့သူတို့ကမြေကြီးစွန်းထောင်သွားလို့ပြောတယ်ငါတို့သွားတော့မယ်မစောင့်တော့ဆိုတော့မဟုတ်ဘူးတကိုးရဖို့စောင့်နေဆိုတော့အမတကိုးသွန်းလောင်းချင်းဖြစ်တော့ယေရုရှလင်မြို့မှာနိုးထားမှုဖြစ်တယ် revival ဖြစ်တယ်နောက်ပိုင်းကော်နီလီတို့ရှိတဲ့အရာမှာအေးဖတ်မြို့မှာနိုးထားမှုတွေအသီးသီးဖြစ်တယ်ကျန်းစာမှာဒီနေ့ကျွန်တော်တို့မြန်မာနိုင်ငံနိုးထားမှုဖြစ်ဖို့ဆိုတာဘာကိုအပ်တာလဲဆိုတော့ကျွန်တော်တို့လက်ထဲကိုအပ်ထားတာဖျားရှာနိုးထားမှုဆိုတာအရင်အရေးကြီးရယ်နော်နိုးထားမှုဆိုတာအပေါ်စားမဟုတ်ဘူးနံပါတ်1ကတချို့လူတွေကဘာထင်တာလဲဆိုတော့နိုးထားမှုကိုစီးဝေးပွဲကိုနိုးထားမှုလို့ထင်တယ်အဲ့ဒါအမှားကြီးပဲနိုးထားမှုစီးဝေးပွဲတွေရှိရမလား service တွေ meeting တွေဆိုတော့ပွဲတွေလုပ်လိုက်မယ်လူတွေကိုဖိတ်လိုက်မယ်လူတွေလာကြတယ်အချင်းတွေဆိုမှကမယ်အေဝင်ဂလီဟောမယ်လက်ခံတဲ့လူလက်ခံမယ်အနာရောဂါညင်းချင်းတွေ့မယ်အဲ့ဒါကနိုးထားမှုမဟုတ်သေးဘူးနိုးထားမှုစီးဝေးပွဲလို့တော့ခေါင်းစဉ်တိုက်ရင်တက်လိုက်မယ်နိုးထားမှုဆိုတာတကယ်စစ်မှန်တဲ့ဝิญဉ်သွန်းလောင်းမှုကြီးဖြစ်ပြီးမြို့တွေမှာတကယ်အိတ်လှုပ်ခါမှုတွေဖြစ်လာတာလူတွေအများကြီးပြောင်းလဲလာမယ်ဆိုကျမ်းစာမှာဗာပြောလဲဆိုတော့ပါရီရှဲရီနဲ့ဇတုကယ်တွေနော်သူတို့တွေနောက်ပါပါရီရှဲရီဒီကျမ်းတပ်ပုဂ္ဂိုလ်တွေဗာပြောလာလဲဆိုတော့တမန်တော်တွေကြောက်လာတယ်သူတို့ကတဲ့ဒီသူတို့ဩဝါဒနဲ့အကုန်ပြည့်စေပြီတဲ့ဒီဒေသတွေအကုန်လုံးပါအခုမြန်မာနိုင်ငံအနေနဲ့ပြောမယ်ဆိုအာရှိပြည်နဲ့ဆိုအာရှိပေါ့ဆိုတော့ဒီမြန်မာနိုင်ငံဘက်နဲ့ပြောမယ်ဆိုမြန်မာနိုင်ငံဘက်ပေါ့ဟာသူတို့ဩဝါဒနဲ့ပြည့်စေပြီတဲ့သူတို့တုန်သင်ချက်တွေနဲ့အေမီဆင်ဘတ်မက်ဖီယာဆန်ဆိုတဲ့လက်ထက်မှာသူက Los Angeles တမျိုးလုံးရအောင်ပြောင်းလဲပြစ်တာလူ2000ခွဲကျော်ကျော်ရှိတဲ့မြို့မှာသူအသင်းသား2000ခွဲရှိတယ်ဆိုတော့သူတို့တနိုင်ငံလုံးဒီနေ့ကျွန်တော်ပြောမယ်နော်တောင်ခွန်နှလုံးကိုဟိုမှာဆရာကြီး Lawrence Cunningham နဲ့ Bill Bright ပေါ့ဒီနှစ်ယောက်ကစခဲ့တယ် campus ကိုစားရဲဆရာနဲ့ YWAM ကစားရဲ1980ကျော်မှာတောင်ခွန်နှလုံးသွင်းချက်ကိုစတယ်နောက်ပိုင်းမှာဒီ1990ကျော်2000ကျော်တဲ့အချိန်မှာ America မှာတအားပေါ်ပြူလာဖြစ်လာတယ်ဆိုတော့ကျွန်တော်မြန်မာနိုင်ငံမှာဒီ2010ခုနှစ်နောက်ပိုင်းမှာပေါ်ပြူလာဖြစ်လာကျွန်တော်ပြောမယ်ကျွန်တော်တွေ့ဘူးတဲ့တောင်ခွန်နှလုံးသွင်းတဲ့ဆရာတွေအများကြီးရှိတယ်အဲ့ဆရာတွေအားလုံးကမှ Amy Simpson Mafia ဆိုတရားဝမှာမမီဆိုတော့ Amy Simpson Mafia ဆိုတောင်ခွန်နှလုံးကိုမသိဘူးဒါပေမဲ့ခွန်နှလုံးလုံးကိုသူသိမ်းပြစ်တာသူအဲ့တော့ Christian Radios over လေ Radio Station သူစတယ်အဘိသူတနိုင်ငံလုံးသူအော်ရံနဲ့ပြေးခိုင်းတာဆရာတွေက evolution ပေါ့လူကမြောက်ကဖြစ်တယ်ဆိုတာသင်တယ်အဲ့ဆရာတွေတရားစွဲခံတယ်ဒါမှမိဘတွေကမကြိုက်ဘူးအဲ့ကြောင်းတွေဘာကြောင့်လဲဆိုလို့ရှိရင်နိုင်ငံမှာတင်ယွန်းညွန်းတွေပေါ့ပြန်ပြောင်းတာဖန်ဆင်းခြင်းအကြောင်းကိုလူတွေကလက်ခံတယ်အီမီသင်တဲ့အရာပဲဆိုတော့အီမီသင်တာကိုယုံတယ်ဆိုတော့မြို့တစ်မြို့မှာသူရောက်လာပြီဆိုလူတွေကအများကြီးပဲသူ့ကိုတွေ့ချင်လို့လာကြတာမြို့တော်ဝန်တော်မနာလို့ဖြစ်တယ်ပဲဆိုတော့အစိုးရဖွဲ့ရတာဆိုတော့ Amy Simpson Mafia ဆိုတာမျိုးသမီးอ่ะဒီအကုန်လုံးပညာရေးနယ်ပယ်ဟောနော် Hollywood ကတရုတ်ဆောင်နေဆိုသူ့ကိုတွေ့ရတယ်အကုန်လုံးပြောင်းလဲတာဆိုတော့သူ့အစီအစဉ်ကိုလာတက်ရမှာဖျားအောင်မယုံဆိုတဲ့ Charlie Chaplin နားမှာသူ့အစီအစဉ်မှာပြောင်းလဲသွားပြီးတော့မှလုံးဝသူ့ရဲ့အသင်းသားအမာခံဖြစ်ပြီးသူ့ရဲ့ Radio Program မှာ Media ကဏ္ဍမှာအကူအညီအပေးဆုံးလူဖြစ်လာဘာလို့အဲ့ခေတ်မှာ Charlie Chaplin ကကမ္ဘာပေါ်မှာနီးပညာအမြင့်ဆုံးသူခေတ်မှာဆိုတော့သူ့လိုဘယ်သူမှမရိုက်နိုင်တော့တပတ်မှာအစီအစဉ်18ခုလောက်လုပ်တယ်18ခုကနေ28ခုလောက်အထိလုပ်တယ်အကောင်လုံးမှာသူအမှုတော်ဆောင်တယ်စန်ဒီမှာ9ခုလုပ်တယ်နောက်ဆုံးတစ်ချိန်မှာသူဖះเจ้าမှာပြဆက်ပြတာဘသူမှဖះเจ้าကိုလေဒီလိုပြဆက်ဆင်လို့ဒီလိုအနေအမြင့်မဆောက်တဲ့ခင်မှာသူကပထမဆုံးဆောက်ခဲ့တာလူတွေကသူ့ကိုဝေဖန်တာပေါ့နေလောကတအားဆန်နေတယ်ဖះเจ้าကိုပြဆက်ရုံကိုဆောက်စရတာဖះเจ้าဆိုဒီလိုတပီးတဲ့ဆောက်တာပဲလူတွေကသိတာ तू ကဒီလိုလှေကလေးတင်နေအတီးရတာလို့ तू ကပြဆက်ရုံကိုဆောက်ချပလိုက်တာဆိုစင်ကြီးလောက်ထားတယ်ခရီးရန်ပြဆက်ကို तू ကအစပြောတာသူ grain လက်ဝင်ကားတယ်တချို့ပြဆက်တယ်ဆိုတော့ခရီးရန်ကားလို့ရှိရင်ဒီလို PPO ရှိတဲ့အဝတ်တွေနဲ့လောက်တာမဟုတ်ဒီနေ့ခေတ်အသင်းတော်တွေမှာအကုန်အဆင်ပြေအောင်ရှိတဲ့ဟာလေးနဲ့အကုန်လုံးရှိတဲ့ဟာလေးခါတဲ့တပတ်တွေပါနဲ့အကုန်ချုပ်ပြီးလောက်တာမဟုတ်ဘူး तू က Hollywood ကနေငှားတဲ့အကုန်လုံးငှားတာဒီ Echo to B ကနေလွတ်မြောက်တဲ့ဝတ်စုံဆိုလို့ရှိရင် Echo to ဝတ်စုံတွေရောဘာလို့ तू အကုန်ငှားတယ်ရှိနိုင်သမျှအတက်နိုင်ဆုံး तू လုပ်ပြီး तू Aaron Gilly လောက်တာအကုန်လုံးထိရောက်တာအမှုပညာကဏ္ဍမှာဒီ Hollywood တရုပ်ဆောင်တွေတော့မှ तू တရုပ်ဆောင်တော့အရန်အားကြတယ်ဆိုတော့အများကြီးပဲသူအများကြီးပဲလုံနိုင်တယ်နောက်နိုင်ငံရေးကဏ္ဍပါအောင်အမေရိကန်သမ္မတရိုးစ်ဘတ်ကဒီဒုတိယကမ္ဘာစစ်ကိုတိုက်ရမလားမတိုက်ရအောင်လားဖြစ်နေတာဆိုတော့ဥရောပတိုက်မှာအများကြီးကြကုန်ပြီးကမ္ဘာကြီးကတကယ်ကြောက်စရာပဲအိုးမှာဖက်စစ်ဂျပန်တွေကလည်းအကုန်လုံးတောင်းချမ်းနေတယ်နာစီကလည်းအရန်တောင်းချမ်းနေတယ်ဆိုတော့အမေရိကန်ဝင်ကယ်ရမလားမကယ်ရအောင်လားဖြစ်နေတဲ့အချိန်ဆိုတော့
ဆိုတော့အဲ့ဒီအချိန်မှာဘာဖြစ်တာလဲဆိုတော့တင်းဥစရာတော်တော်များများအားလုံးကတမဒါကိုဘာပြောဆိုတော့စစ်ပွဲမှာဝင်မပါပါနဲ့ဒါငါတို့နဲ့ဆိုင်တဲ့ပွဲလည်းမဟုတ်ဘူးဘာဝင်ပါနဲ့အီမီကဘာပြောလဲဆိုလို့ရှိရင်တမဒါကြီးဒီလိုအရာကိုစိုးသွမ်းတဲ့မိစ္ဆာနာစီဝါဒကိုကျမတို့ကအဆုံးသတ်ပြီးမှရအောင်ရလိမ့်မယ်အဲ့ဒါမလို့စစ်ပွဲကိုသွားအောင်သွားပါနိုင်ငံစစ်ဖြစ်လာရင်ကျမဖះအကြောင်းဆေးရုံလို့သုံးပါနော်အကုန်ဒုက္ခတွေအကုန်လက်ခံဖို့စဉ်းစားရှိတယ်ဆိုတော့အမှပြောတဲ့အချိန်မှာတမဒါရူးစဗတ်ကတိုက်လိုက်လို့ဒုတိယကမ္ဘာစစ်မှာဒီနာဇီဝါဒနဲ့ဖက်စစ်ဝါဒဂျပန်ဖက်စစ်ဝါဒအကုန်လုံးအီတလီရောအကုန်လုံးနှီးကုံချုပ်ထွက်သွားတာဆိုတော့အဲ့ဒါနေအီမီကိုရူးစဗတ်ကဘာပြောလဲဆိုအမေရိကန်နိုင်ငံရဲ့နိုင်ဟိုဗာလဲဝန်ကြီးရောက်ဦးဆောင်ပေးပါလို့ပြောတာအီမီစင်ဘာမက်ဖီယာဆိုတော့အကုန်လုံးသူလက်ထက်မှာပေါ့နော်ဖြစ်ခဲ့တဲ့အရာတွေအံ့ဖွယ်ရပဲဆိုတော့ဒီကောင်လုံးမှာစမ်းစာကြောင်းညခသိန်းတော့ရတယ်ဒီ4 square denomination အသင်းတော်6ဟောင်းတီထောင်တယ်သူတားလက်ထက်မှာ19000ဖြစ်သွားတယ်မြန်မာနိုင်ငံထိရောက်လာတယ်ဆရာအဟုန်နုဆိုတာစခဲ့တယ်အဲ့ချိတ်ခဲ့တာသူရဲ့အသင်းတော်ပွဲဆိုတော့အီမီစင်ဘာမက်ဖီယာဆန်ဆိုတဲ့အမျိုးသမီးဆိုတော့အဲ့ဒါဘာဖြစ်တာလဲဆိုလို့ရှိရင်ဒီဥပမာတွေကဘာလဲဆိုရင်မောင်မိုင်းအလုပ်ဒီကိုအောင်မြင်ဖို့အခွင့်အာဏာကျွန်တော်တို့ဖျားရှံပေးထားပြီးသားပဲကျွန်တော်တို့ကအဲ့ကိုရအောင်တိုက်မလားဒီလောကကိုဖျားရှံပေးထားပြီးသားစာရန်ကကျူးကျော်လာဝင်နေတာကျွန်တော်တို့ကဖယ်ရှားပြရမှာတော့နိုးထားမှုဆိုတာဖြစ်လာလို့ဆိုတာဖိုးခတားကြီးတယ်ပြီးပြီးရောလုံးလိုက်လို့မရဘူးနိုးထားမှုနိုင်ငံတနိုင်ငံနိုးထားလာလို့ဆိုတာနံပါတ်1ကကျွန်တော်တို့အသက်တာတွေရင့်ကျက်လာဖို့လိုတယ်အားမလို့ဒီနေ့ဒီလိုမျိုးသင်ခန်းစာတွေပေါ်လာလူတွေလွတ်မြောက်လာဖို့နိုးထားမှုဆိုတာလွတ်မြောက်ခြင်းအကြောင်းပဲလူတွေလွတ်မြောက်လာဖို့ဖြစ်တယ်တော့ကျွန်တော်တို့ကရင့်ကျက်ကယ်နင်းတောင်းခေါ်လိုက်တာနဲ့ပြီးသွားတဲ့အရာတခုမဟုတ်တော့လူတွေဥဆောင်နိုင်တဲ့ဖခင်တွေလိုဖြစ်လာမယ်ဆိုတော့လူတွေအသီးသီးကျွန်တော်တို့မိခိုနိုင်တဲ့ပခုံးတွေကျွန်တော်တို့မှရှိရမယ်ဖခင်တွေလိုကျွန်တော်တို့ပြန်ဖြစ်လာမယ်ဘွားမှာရင်းချက်တဲ့လူတွေဖြစ်လာမယ်လူတယောက်ရဲ့အားကြီးခြင်းကပဲကျွန်တော်တို့အားပေးတာမဟုတ်သူ့ရဲ့ဘွားမှာ तू မအောင်မြင်နိုင်အောင်အားနည်းချက်တွေသူ့ကိုတိုက်ခိုက်မှုတွေဘလောက်တောင်ပြင်းထန်တယ်လဲမုံတိုင်းနေအဲ့ဒါတွေအားလုံး तू ဘလို့ရအောင်ကြော်သွားတယ်လဲ unbroken လို့ခေါ်တယ်မကျိုးပဲ့တာဆိုတော့ unbroken ဆိုရရုပ်ရှင်ကြိုက်ကြတာမလားဆိုတော့ဘလောက်ပဲနှိမ့်ဆက်နှိမ့်ဆက်အဲ့ဒီအားလုံးကြော်လွန်သွားတာဖျားရှင်ရကူမမှုနဲ့ကြော်လွန်သွားတာရှီလာရှူလာကိုဟန်ဆိုရဒီ Israel ရဲ့ပထမဆုံးအမျိုးသမီး spy နဲ့အဲ့အတိုင်းပဲ22နှစ်လုံးလုံးထောင်ချခံရတယ်။ Israel ရဲ့ဒီ Mozart အဖွဲ့ရဲ့ပထမဆုံးအမျိုးသမီးတချို့။ तू က the show training ကိုတတ်ခဲ့ပြီးဖြစ်လာတာမဟုတ်ဘူး။နိုင်ငံကိုချစ်လွန်းလို့ तू က Lebanon နိုင်ငံမှာသူ့ယောက်ျားတကယ်နိုင်ငံအစိုးရနဲ့ပေါက်ရောက်တဲ့ crony တယောက်ပဲ။ဆိုတော့အဲ့ယောက်ျားကို तू ယူတာတော့ဟိုဘက်ကနိုင်ငံအစိုးရနဲ့ပြီးတော့ဂျူးတွေကိုတတ်ဖို့အကြံစီတယ်။အားလုံး तू ကကြားတော့ तू ကဘာပြန်လောက်တာလဲဆိုတော့ Mozart အဖွဲ့နဲ့ပေါင်းပြီးတော့မှ तू အဲ့ထဲကိုဝင်တာ။ကလေး9ယောက်ရဲ့အမေ။ तू ဘွားမှာ तू နိုင်ငံနဲ့ तू လူမျိုးအတွက်ဆို तू ဘာအောင်မှ तू မကြောက်တော့ဘူးဖျားရှင်ကိုလည်း तू ဆုတောင်းနဲ့ခွန်အားပေးဖို့နောက် तू ဘလောက်ပဲရိုက်စစ်စစ်လျှို့ဝှက်ချက်တွေဘယ်တော့မှမပြောဘူးလက်သေးတွေအကုန်ဆွဲနှုတ်လိုက်လည်းမပြောဘူးတိုက်ပိတ်ထားလည်းမပြောတော့ဘူးကြွက်တီနဲ့နေတဲ့ဒီအဆုတ်ရောဂါတွေဖြစ်လည်းမပြောဘူးနောက်ဆုံးမှ6ရက်စစ်ပွဲလည်းပြီးတော့အဲ့အမျိုးသမီးတယောက်ကိုတူရကီကနေ तू ကလက်ဘနွန်ကနေတူရကီအောင်ပို့ခါတူရကီမှာထပ်ပြီးတော့နှိမ့်ဆက်လာတူရကီစစ်သား600ကိုအစ္စရေးကပြန်ပေးပြီးတော့မှအဲ့အမျိုးသမီးတယောက်ကိုပြန်ခေါ်တာနင်တို့စစ်သား600နဲ့ငါတို့ဒီအမျိုးသမီးတယောက်နဲ့လဲမယ်ဆိုတာရှူလာကိုဟန်ဆိုတာဘလောက်ပဲဖြစ်ဖြစ်အကုန်လုံးကိုကြော်လွန်နိုင်တဲ့ခွန်အားတခုရှိတယ်ဆိုတော့အဲ့ဒါကျွန်တော်တို့အားပေးတဲ့အရာပဲလောကမှာခွန်အားနဲ့မြဲမြံခိုင်ခံ့ခြင်းဆိုတော့အဲ့ဒါကိုကျွန်တော်တို့အရင်သဘောကျတာနာကျင်မှုတွေအလဲမှာကျွန်တော်တို့ဘာကိုသဘောကျရလဲဆိုရှင်ဒီလူကဒီနာကျင်မှုကိုဘလို့အောင်မြင်တယ်လဲဆိုတာအားမို့တချို့တရားဟောဆရာတွေဘလောက်ဘွဲရတယ်လဲเนาะကျွန်တော်တို့ဘွဲကိုကျွန်တော်မဆန့်ညို့ကျွန်တော်ကိုယ်တိုင် doctorate program ကျွန်တော်တက်နေတယ်ဘွဲတွေဘလို့ရလဲတရားဟောတာဘလောက်ကောင်းတယ်အဲ့ဒါကြီးကျွန်တော်စိတ်ဝင်စားတယ် तू ဘလို့မျိုးအောင်မြင်တယ်လဲအခက်ခဲတဲ့အချင်းကြီးတွေရှင်ဘောလူဆိုဘလိုမျိုးအောင်မြင်လဲအခက်ခဲတယ်။နတ်ဆိုးကနေဒီလောက်တိုက်ခိုက်နေတဲ့အချိန်မှာငရဲလောက်ကြီးကြီးရတိုက်ခိုက်နေချိန်မှာအဲ့ဒါတွေအားလုံးဘလိုကြော်လွားသွားသလဲ။ညှဉ်းပန်းနှိပ်စက်မှုတွေဘလိုရအောင်နင်းသလဲ။ကိုဘွားရဲ့စိန်ခေါ်ချက်တွေ၊သာသနာရဲ့စိန်ခေါ်ချက်တွေ။ဒီရအားလုံးဘလိုရအောင်သုံးသလဲ။နောက်စီးပွားရေးသမားတွေဒီထဲမှာရှိမယ်ဆိုကျွန်တော်ပြောချင်တယ်နော်။ဖျားရှင်အကြံစီကတင်းတို့များစွာတင်းတို့အောင်မြင်ကောင်းစားဖို့ပဲ။အဲ့လိုအခက်ခဲတွေရမယ်၊ pressure တွေပြိမယ်၊မိသားစု pressure တွေရမယ်၊လုပ်ငန်း pressure ရမယ်။ဒါပေမဲ့ကျွန်တော်တင်းတို့ယုံကြည်တယ်တင်တော့အဲ့အားလုံးအောင်မြင်နိုင်တဲ့လူဖြစ်တယ်အဲ့ဒါကိုကိုယုံကြည်တာငါဒီတောင်းကိုကျော်နိုင်တယ်လို့ပြောတာအဲ့ဒါငါကျမရဲ့အချင်းကြီးငါဘလို့ဖြစ်လာတယ်ငါလုပ်ငန်းမှာပျော်ဖို့မကောင်းဘူးငါအစိုးရဝန်ထမ်းဖြစ်တယ်ဆိုရှင်ငါအထက်ရာရှေ့ရာငါပုံမှာမကောင်းဘူးကျွန်တော်ပြောမယ်ဒီတောင်းကိုငါကျော်နိုင်တယ်လို့ပြောပါဆိုတော့ဖျားရှင်ကကျွန်တော်တို့မအောင်နိုင်တဲ့စုံစမ်းနောက်ဆက်ချက်ကိုမပေးဘူးရှိသမျှစုံစမ်းနောက်ဆက်ချက်ကိုကျွန်တော်တို့ကကျော်ဖို့ပဲပြီးရင်ကျွန်တော်တို့ကပြန်လှည့်ကြည့်တဲ့အချိန်မှာသိလိမ့်မယ်ကိုဘလောက်တောင်တန်ဆွမ်းလာတယ်လဲဆိုတာနောက်မျိုးဆက်ကိုလည်းပြန်တင်ပေးနိုင်မယ်ကိုဘလောက်တိကျွန်တော်တို့တက်ဆွမ်းနိုင်တယ်လဲဆိုတော့တခင်ယေရှုနာမတော်၌ကျွန်တော်တို့အခွင့်အာဏာအန်ဂျင်ခံရတယ်ယောဟန်16 23 24
အခန်းကြီး14အခန်းငယ်12ကနေ14အခန်းကြီး15အခန်းငယ်16ဖတ်ရင်တွေ့လိမ့်မယ်။နောက်တခင်ရှုနာမနဲ့နတ်ဆိုးတွေကိုနှင်ထောက်ရမယ်။ဆိုတော့ဒါကျွန်တော်တို့ပေးရတဲ့အခွင့်အာဏာ။အဲ့တော့ကျွန်တော်တို့လက်နက်တွေရောပါပေးရလဲ။အာဏာပေးရတာမှတ်ပြီဘလို့တိုက်ရမလဲ။မေးလာပြီ။နှစ်ကော34ကျေးဇူးပြုဖတ်ပေးပါလားဆရာစောလို့။နှစ်ကော34အချိန်သိမ့်မကြံတော့ဘူးเนาะကျွန်တော်မြန်မြန်လေးပြောရအောင်အရုစတဲ့ရေသုံးဆိုးတော့လက်နဲ့ဒီဇာတိပဂရီလက်နဲ့မဟုတ်ဘုရားသခင်ဒီကိုယ်တော်အားဖြင့်မျိုးရိုးမျိုးရွတ်တော့ကိုဖြိုဖျက်နိုင်တော့လက်နဲ့ဖြစ်ဘုရားရှင်ကျွန်တော်တို့လက်နဲ့ပေးရတယ်မျိုးရိုးမျိုးပြတွေကိုဖြိုဖျက်နိုင်တယ်အရန်တကိုးကြည့်တာတကယ်မစားဘူးပဲအကုန်လုံးဖြိုချနိုင်တယ်လက်နဲ့တမျိုးကျွန်တော်တို့လက်နဲ့တွေကိုရတယ်ဒါပေမဲ့အဲ့လက်နဲ့တွေကဘာလက်နဲ့တွေလဲဆိုတော့မှာကာကြီးကနေဂါကြီးအဲဟောဓာတ်ရင်မဟုတ်ဓာတ်ရင်မဟုတ်ဒီကျွန်တော် list လောက်ထားတယ်ကျွန်တော်ဒီ notes ကိုမြန်မာလူစားရေးပြီးရတဲ့လူတွေလည်းကျေးဇူးတင်ပါတယ်။ခါရံတို့တာတလင်းချိတ်ကြီးထောက်အောင်ပဲဒီမိနေကြတာဘယ်ပဲလှည့်ရလဲဖြင့်။ဆိုတော့နံပါတ်1လက်နက်ကကြီးလက်နက်ကဘာဆိုသခင်ယေရှုရဲ့နာမတော်နာမတော်တကူရှိတယ်။အဲဒါနာမတော်ကိုခေါ်ပါ။နာမတော်ကိုခေါ်တယ်ဆိုတော့ယုံကြည်ခြင်းနဲ့ခေါ်ဖို့လိုတယ်။ဘာလို့နာမတော်ကိုခေါ်လို့ရလဲဆိုတော့ပရိညာဖွဲ့ထားတဲ့အချိန်မှာနာမည်တွေလဲတာသူ့ရဲ့နာမတော်ကိုကျွန်တော်တို့ပေးတယ်ကျွန်တော်နာမည်ကိုကိုတော်ကယူတယ်။အမလို့အာဗြဟံနဲ့ဘုရားရှင်ဖွဲ့တော့အာဗြဟံဆိုတော့အဲ့နောက်ကဟန်ဆိုတဲ့ဟာသူတို့ဟေဘရဲစကားနဲ့ဟာဆိုတဲ့အတန်းဒီဘုရားရှင်နာမတော်မှာယာဝေမှာရှိတဲ့ဟာတဲ့နဲ့တူတူပဲ။ဆိုတော့အာဗြဟံကိုဘုရားရှင်သူ့နာမတော်ကိုပေးတယ်။အာဗြဟံရဲ့နာမည်ကိုဘုရားရှင်ပြန်ယူတယ်။ငါအာဗြဟံရဲ့ဘုရားလို့ခေါ်ခြင်းခံတယ်။အာဗြဟံရဲ့ဘုရားဣဇက်ရဲ့ဘုရားယာကုပ်ရဲ့ဘုရား။ဆိုတော့အဘိဓိညုံပြောတာ။အသွေးတော်အသွေးတော်ကတကူပဲအဲ့ဒါစာတော်ဘာနဲ့နိုင်လဲအသွေးတော်နဲ့နိုင်တယ်ဗျာကြီးချမ်းစနစ်စက်တွေကိုဖန်ပြတွေ့နေတယ်။နောက်တိုးတငယ်ရဲ့အသွေးတော်အပြင်၎င်းတတ်သိခံချက်နှုတ်ထွက်စကားတဲ့နောက်တစ်ခုကပါတော့ကိုယ့်ရဲ့တတ်သိခံချက်နှုတ်ထွက်စကားအပြင်နိုင်တယ်။အဲ့မလို့ကျွန်တော်ပြောပြနေတယ်တတ်သိခံမှာတတ်သိဆိုတာတကယ်နှုတ်ကပတ်တော်မှန်ကန်ကြောင်းအတ္တမှာလက်တွေ့တွေ့လေမှာဆူတောင်းချင်တကယ်တကူပါတယ်အဲ့တသိတ်ကိုခံမှာနော်ဒီဘလူးမြုပ်ကန်ဆာအနာရောဂါငြိမ်းလာလဲဆိုတာတသိတ်ခံချက်ကအင်မတန်တကူပါတယ်ဖျားသခင်ဗျာတချင်းရှက်လေမတန်နိုင်တာမရှိဆိုတော့ကျွန်ုပ်နိုင်ပြုသည်မြတင်နိုင်လဲပြုလိမ့်မည်ဆိုတာတသိတ်ခံချက်ဆိုတော့အတိတ်ပဲတင်တို့အတွက်လုံးလိမ့်မယ်လို့ prophet ပြုချက်ပဲ I'm the testimony of Jesus Christ the spirit of prophecy ဗျာကြီးကျောင်းဆက်ကိုတစိမ်မှာပြောယေရှုခရစ်ကြောင့်တသိတ်ခံချက်က prophet ပြုခြင်းရဲ့ဝိညာဉ်ဖြစ်တယ်အင်္ဂလိပ်လိုကတိုက်ရိုက်ပြောတာမြန်မာလူက prophet ပြုချက်စကားဖြစ်တယ်လို့ပါလို့ရေးတာအဲစီလီယံဘာသာပြန်လိုက်တာကျွန်တော်ပြောပြမယ်နော် testimony of jesus christ ဆိုတာယေရှုခရစ်အကြောင်းသင်သက်သေခံလိုက်မယ်ဆိုအဲ့ဒါ the spirit of prophecy ပဲသူများကို prophet ပြုတဲ့ဝိညာဉ်သဘောဖြည့်လွတ်ပေးလိုက်တာပဲကျွန်တော်ပြောရသလားကျွန်တော်တို့ပြောတဲ့စကားဒီအသက်လည်းဖြစ်တယ်ဝိညာဉ်လည်းဖြစ်တယ်ယေရှုကပြောရမလားငါပြောသောစကားဒီဝိညာဉ်လည်းဖြစ်တယ်အသက်လည်းဖြစ်တယ်ကျွန်တော်တို့ပြောလိုက်တဲ့စကားစကားလုံးပဲမဟုတ်ဘူးလူတွေကြားကောင်းလှည့်ဖျားလိုက်တဲ့စကားမဟုတ်ဘူးတကယ်ဝิญဉ်တကိုးပါတယ်ဝิญဉ်ပါတယ်အဲ့ဒါ prophet ပြုတဲ့ဝิญဉ်တကိုးပါတယ်အတိတ်ပဲပါဆိုတော့လူတယောက်ရဲ့အထက်ကိုထည့်သွင်းပေးလိုက်တာဒီသူအနာငိမ့်နေဆိုငါအနာငိမ့်ကိုငိမ့်နေတယ်ဘုရားရှင်သူ့အတွက်ပြုတဲ့အရာငါအတွက်ပြုလိုက်တယ်ဆူတောင်းခြင်းအဖတ်68ဖတ်ရအောင်အဖတ်68လာအစီအစဉ်လုံးပါလျက်ဆုတောင်းပတနာပြုခြင်းမျိုးမျိုးတို့ဖြင့်ဆုတောင်းကြတော့ထို့သောဆုတောင်းခြင်းကအာမလျော့ပဲလျက်ငါမဆာ၍တန်ရှင်းသူအပေါင်းတို့ကိုဆုတောင်းလျက်ဆောင်းလျှောက်ကြတော့ငါမဆာ၍တန်ရှင်းသူအပေါင်းတို့ဆုတောင်းပြီးဆောင်းလျှောက်ပါတယ်ကျွန်တော်ထပ်ပြောမယ်နော်ဆုတောင်းခြင်းကအင်မတန်တကူပါတယ်ဆုတောင်းခြင်းကကျွန်တော်တို့ဆောင်းလျှောက်တဲ့ဟာတချို့ဆရာတွေဘာလို့တည်သွားတယ်လဲတချို့ဆရာတွေဘာလို့အချိန်မတန်သေးပဲနဲ့ဒုက္ခရောက်သွားတယ်လဲဆိုတော့အဲ့ဒါသူတို့ဆုတောင်းပြီးတဲ့အဖွဲ့တွေမရှိလို့လို့ကျွန်တော်ယုံတယ်တမန်တော်ရဲ့အသက်တာမှာကြီးတချို့တွေကယ်လွတ်ခံတယ်တချို့ထောင်ထဲမှာပဲသေးသွားဒါနဲ့ကွံ့မြတ်ခြင်းခံတယ်တချို့ကျတော့ကောင်းဝင်တမန်လာခဲ့တယ်ဆိုတော့ပေသူထောင်ထဲမှာရောက်တဲ့အချိန်မှာသူ့ကိုဆူတောင်းပေးနေတာမာရီရူမီသားဆိုတာမေရိုမာရီမဟုတ်ဘာနာဘာရဲ့အမလားညီမလားမသိအိမ်မာရီမာကူးရဲ့အမေမာရီသူတို့အိမ်မှာဆူတောင်းပေးနေတာပေသူလွတ်မြောက်မှုသူတို့ဆူတောင်းတဲ့အချိန်မှာကောင်းဝင်တမန်ဖြည့်လွတ်ပြီးသွားခဲ့တယ်ရှင်ဘောလူကအဲ့လိုဆူတောင်းခံတာဆူတောင်းပြီးစောင့်ရှောက်ပါဆိုအတိတ်ပဲကဘာလဲဆိုအဲ့စောင့်ရှောက်ပြီးမှဆူတောင်းခြင်းပဲဆူမတောင်းလို့ရှိရင်ဒီခါကျတော့ကာကွယ်မှုမရှိတော့ဘူးဆူတောင်းခြင်းဒိုင်းနွားလို့ခေါ်တယ် The Prayer Shield ဆိုတာအတ္တမှာဆူတောင်းခြင်းလိုအပ်တယ်။ငါမဆာ၍တန်ရှင်းသူအပေါင်းတို့ဆူတောင်းပေးပါ။
အော်ချီးမွမ်းခြင်းဒါအားလုံးသိကြတယ်ချီးမွမ်းတဲ့ဆိုတကူပါတယ်ဝိညာဉ်တိုက်ပွဲတိုက်နေတာဖြစ်တယ်เนาะကျွန်တော်တို့ရဲ့ဒီလက်ခုပ်တီးရဲ့ထွက်လာတဲ့အတန်ကဒီရှိုဖာပေါ့ဒီတဘိုးပေါ့စစ်တဘိုးကြီးညာထွက်တဲ့အတန်နဲ့ဟေဘဲစလုံးမှာအတူတူပဲဆိုတော့ဆိုလိုတဲ့အတိအပြပါဆိုကျွန်တော်လက်ခုပ်တီးပြီးချီးမွမ်းတဲ့အချိန်တိုင်းမှာဘာဖြစ်တာလဲဆိုရှင်ဒါစစ်ပွဲတိုက်နေတဲ့အတန်ကိုလီလူထဲမှာအဲ့လိုအတန်ကိုကြားတာဆိုချီးမွမ်းခြင်းနဲ့စစ်တိုက်တဲ့အတန်တွေကအဲ့ဒါလေဝိညာဉ်နယ်ဘယ်ထဲမှာအတူတူလောက်သွားကြတယ်သလားဝိညာဉ်နာပွင့်တဲ့လူကြအဲ့ဒါကိုအခါလေသိမသိတော့နောက်တစ်မျိုးကျွန်တော်ပြောပြမယ်နော်မောရှေကတောင်ပေါ်ကနေဆင်းလာတဲ့အချိန်မှာအသံကြတော့ဘာသံနေလဲတဲ့ယောရှုကိုမေးတယ်ဆိုတော့ဘာလဲဆိုတော့စစ်တိုက်တဲ့အသံလိုမျိုးကြားရတယ်တဲ့အောက်မှာစစ်တိုက်နေပြီလားတကယ်သွားကြည့်တော့အောက်ကလူကြဘာလို့ဆိုသူတို့ဟိုဘာနွားဖျားကိုချီးမွှန်းနေတာကျွန်တော်ပြောမယ်နော်ချီးမွှန်းခြင်းအဲ့ဒါဝိညာဉ်တိုက်ပွဲတစ်ခုပဲဆိုတော့ကျွန်တော်တို့ချီးမွှန်းနေတဲ့အရာဒီအသက်ရှင်သောဘုရားကိုချီးမွှန်းနေအဲ့ဒါဝိညာဉ်နယ်ပွဲထဲမှာတိုက်ပွဲကဖြစ်နေတယ်အဲ့ဒါတကယ်စစ်တိုက်တဲ့အသံပဲဆာလန်ဆေးရတာဘာပြောလဲဆိုလို့ရှိရင်ငါတို့လက်ချောင်းတွေကိုလက်တွေကိုစစ်တိုက်ဖို့တင်လက်ချောင်းကိုအင်္ဂလိပ်လိုက finger လို့ရတယ်လက်ချောင်းကိုစစ်တိုက်ဖို့တင်ပေးတာဆိုတော့ကျွန်တော်တို့ရဲ့လက်ဖြောက်တီးတာတွေနော်ဒီလက်ခုပ်တီးတာတွေအားလုံးကဒါဝิญဉ်တိုက်ပွဲနဲ့ဆက်ဆိုင်နေရတယ်ပဲလက်ချောင်းနဲ့စစ်တိုက်တာနောက်တစ်ခုကစစ်မှုနိုင်လေးချက်စီလာနောက်ပြီးရင်ဖျားရှင်ရဲ့နှုတ်ကပတ်တော်တယ်နာဒါစောနာ200ကျုံးမှာဖမ်းရင်တွေ့လိမ့်မယ်သူတို့ချီးမွမ်းကြရပြီးရန်သူတပ်ကိုဘယ်လိုနိုင်တယ်လဲဒါမှမဟုတ်ခုတော့ရှိရနော်လက်နဲ့အစုံကသုံးတက်ဖို့လိုတယ်ဘယ်အချိန်မှာဖះဘာလက်နဲ့သုံးစေချင်လဲဒီနောက်ဆုံးသောကာလအတွက် prophet ပြုချက်ရှိတယ်နောက်ဆုံးသောကာလမှာတချို့ယုံကြည်သူတွေအားတဲ့ယုံကြည်သူအများစုကသူတို့စုမတောင်းတဲ့ဖះကိုချီးမွမ်းလိုက်မယ်တဲ့အဇူဇာနိုးထမှုက1910မှာအဇူဇာနိုးထမှုက prophet ပြုရဲ့ဂုဏ်ချက်ရှိတယ်အဲ့မှာပထမတစ်ချက်ကဘာလဲဆိုတော့နောက်ဆုံးသောကာလမှာလူများတို့တည်တဲ့သူတို့စုမတောင်းသောဖះကိုချီးမွမ်းသခြင်းဆိုလိုက်မယ်ဆိုလိုတဲ့အိမ်ပဲနားလေလားလူတွေကဒီအသက်ရှင်နေဖះကိုစုမတောင်းတော့ဘူးချီးမွမ်းသခြင်းပဲဆိုတော့မှချီးမွမ်းခြင်းပွဲလုပ်မယ်ဆိုလူတွေကသိကြိုက်တာပေါ့နော်ဒီနေ့ခေတ်ဆို Hill Sound တို့မကတော့အများကြီးအဖွဲ့တွေရှိရဲ့ချီးမွမ်းတာမမအောင်ဖះရှင်ချီးမွမ်းလို့ဆိုတော့ဝิญဉ်တိုက်ပွဲတိုက်တာပဲအဲ့မှချီးမွမ်းခြင်းပွဲလုပ်မယ်ဆိုလူတွေကအများကြီးရောက်လာမှာအာတေဂီတာပွဲဆိုလူတွေကသခြင်းဆိုတာကြိုက်တယ်စုတောင်းခြင်းပွဲလုပ်မယ်ဆိုလူကြီးကအလောက်မရှိဘူးဒါအနောက်နိုင်ငံမှာလည်းရင်ဆိုင်နေရအဲ့ဒါမလို့ဒီပါလေလူအန်ဂိုလို့ခေါ်တဲ့ဆရာ the call ဆိုတဲ့ ministry ဆရာအဲ့ဒါကိုအရန်ခေါ်တာအစာချောင်းစူတောင်းခြင်းပွဲရဲ့အတကုံချင်းပါပြီးလူတွေကိုပြန်ခေါ်တာစူတောင်းခြင်းအင်မတန်တကူပါတယ်ချီးမွမ်းခြင်းလည်းတကူပါတယ်ကိုယ်အသက်တာမှာ balance လိုတယ်နေ့တိုင်းမှာစူတောင်းတဲ့အသက်တာလိုအပ်တယ်ချီးမွမ်းတာတော့ကျွန်တော်ဝမ်းသာပါတယ်နေ့တိုင်းမှာကျွန်တော် grand ချီးမွမ်းတဲ့လူပဲဒီနေ့ဆို music တွေအများကြီးဖွင့်တယ်မစူတောင်းမှုလည်းလိုအပ်တယ်ပါလေဟိုနာရှာရာတို့ဆိုတာเนาะအဲ့တချို့အဲ့တချင်းကိုကြိုက်ကြတယ်ကျွန်တော်မိတ်ဆွေဝမ်းသာတယ်เนาะအာဆိုကြပါเนาะတကယ်လဲဆူတောင်းခြင်းနဲ့နတ်ရှိုင်းရအောင်ဆင်းကြပါဆိုတော့နတ်ရှိုင်းရအောင်ဆူတောင်းခြင်းနဲ့လည်းဆင်းမယ်เนาะဆိုတော့နတ်ရှိုင်းရသူကျွန်တော်ကိုဆွဲခေါ်ပါဆိုတော့ကျွန်တော်တို့ဘုရားရှင်ကနတ်ရှိုင်းရအောင်ဆွဲခေါ်ဖို့တချင်းဆိုရင်လည်းဆူတောင်းတာဆိုတော့တကယ်လဲအဲ့ဆွဲခေါ်ဖို့ကျွန်တော်ကသွားဖို့လိုတယ်နတ်ရှိုင်းနဲ့အရက်ဆိုတော့နောက်တစ်ခုကဘုရားသခင်နှုတ်ကပတ်တော်ဟေဘဲလေးဆက်နှစ်မှာဗာပြောလဲဆိုလို့ရှိရင်ဟေဘဲလေးဆက်နှစ်တစ်ချက်လောက်ဖတ်ပြပါဘုရားသခင်နှုတ်ကပတ်တရားသည်အသက်ရှင်ခြင်းတကိုးနှင့်ပြုပြင်ခြင်းတလျက်တကာတို့နဲ့ထက်ချင်းနှင့်ပြည့်စုံသည်ဖြစ်၍အသက်နှင့်စေဝိညာဉ်ကိုလည်းကောင်းရိုးစစ်နှင့်ခြေစည်းကိုလည်းကောင်းပိုင်းခြား၍ထုံချင်းခွန်းတိုက်ခြေလုံးအကျင့်စီများကိုလည်းတည်မြင်တယ်ဆိုဟေဘဲလေးဆက်နှစ်မှာဘုရားနှုတ်ကပတ်တော်အသက်ရှင်ခြင်းနဲ့နံပါတ်တစ်ကအသက်ရှင်ခြင်းနဲ့ပြည့်တယ်အဲ့နှုတ်ကပတ်တော်ရောက်တဲ့နေရာမှာအသက်ရှင်ခြင်းဖြစ်လာဖို့ကျမ်းမာခြင်းအကြောင်းတွေလွတ်မြောက်ခြင်းအကြောင်းတွေအသက်ရှင်ခြင်းနဲ့ပြည့်စုံဖို့အတန်းနဲ့လွတ်ယုံလာတာမဟုတ်ဘူးတဲ့ရေမျောကန်းနဲ့လို့ဖြစ်ပေါ်လာတာမဟုတ်ဘူးတဲ့ဖုတ်လိုက်ဖုတ်လိုက်နဲ့လောကမှာအသက်ရှင်အခက်ခဲရောက်လိုက်ဘုရားကိုခေါ်လိုက်လွတ်မြောက်လိုက်ဆိုပြီးတော့အဲ့လိုလာတာမဟုတ်ဘူးတဲ့အတန်းနဲ့ပြည့်စုံစေဖို့လာတယ်တဲ့ကျွန်တော်တို့သက်သာအသက်ရှင်ခြင်းအပြည့်ဝခြင်းအလုံးစုံခံစားဖို့နော်အဲ့လွတ်မြောက်ခြင်းတွေကျွယ်ဝခြင်းတွေနောက်ပြီးရင်အသက်ရှင်ခြင်းတကိုးနဲ့ပြုပြင်ခြင်းရှိတယ်တကိုးနဲ့ကိုပြုပြင်ပေးတာနှုတ်ကပတ်တော်ဝင်သွားတဲ့နေရာမှာတကိုးနဲ့ပြုပြင်ခြင်းရှိတယ်တချို့တွေထင်မယ်တလားငါအသက်သာပြောင်းလဲနိုင်ပါမလားဟာဒီအသက်သာငါပြောင်းလဲနိုင်ပါမလားငါဒီနေရာမှာငါအရင်အားနေတယ်ကျွန်တော်ပြောမယ်ပြောင်းလဲနိုင်တယ်နှုတ်ကပတ်တော်များများစီလို့ပါကိုနားနဲ့ပြန်ချားဖို့လေကိုနှုတ်ကနေရွတ်ပါအဲ့ဒါကျွန်တော်ရဲ့ဒီအဆုံးစွန်ဆုံးသောအမိန့်ကြီးညာခြင်းစာအုပ်ကိုယူပါနိုင်ငံအတွက်အမိန့်ကြီးညာပါအသက်တာအတွက်အမိန့်ကြီးညာပါနောက်ပြီးတကူနဲ့ပြည့်ပြင်တန်လျက်တကာတို့တက်ထတ်ချင်းနဲ့ပြည့်စုံတယ်အသက်နဲ့စိတ်ဝင်ရင်ထုတ်ချင်းခွင်းတာအိတ်ခစ်တော်ကနှိုင်းစရာစလုံးကတန်လျက်တကာတက်ထတ်တယ်ဆိုတော့သူအိတ်ခစ်တော်ကပိုင်းတာတန်လျက်ကိုတန်လျက်ဆိုတာအသွားနှစ်ဖက်ရှိတဲ့ဓာတ်ရှိမြန်မာပြည်နေကိုင်းတဲ့တူရဲဟာမဟုတ်ဘူးဒီသူတို့ကျန်းစာပြောရဲအသွားနှစ်ဖက်ပါတယ်အရန်ထတ်တာဒါပေမဲ့အဲ့ဒါအားလုံးတက်ထတ်တယ်ဒီနေ့ခေတ်စကားနဲ့ပြောမယ်ဆိုလေဆာပါဝါလို့ခေါ်တယ်အထက်ဆုံးလေဆာပဲဟိုးအကုန်လုံးထုတ်ချင်းပိုင်းတာဒီဓာတ်မှန်ရောင်ကြီးတို့ပေါ့အိတ်တပ်ပိုပြင်းထန်တဲ့ရောင်ကြီးတို့အယိုးတွေချင်းစီးတွေစိတ်ဝိညာဉ်အကုန်ပိုင်းခြားနိုင်တာပြောရတဲ့အိပြဒီနှုတ်ကပတ်တော်
မရောက်နိုင်တဲ့နေရာဘာမှမရှိဘူးမဖြတ်စည်းနိုင်တဲ့နေရာဘာမှမရှိဘူးအတက်ကိုမပေးနိုင်တဲ့နေရာဘာမှမရှိဘူးအဲ့လောက်ထိတကိုးကြီးတဲ့နှုတ်ကပတ်တော်ကိုကျွန်တော်ရတာနှုတ်ကပတ်တော်ကိုဆီလွတ်ပါနှုတ်ကပတ်တော်ကိုတင်းမျက်စိရှိရနေမကွာစီနဲ့တဲ့ဆ iam ဆန္ဒရာကနေဒီလေကျွန်တော်ပြောပြတယ်မလားအရင်တပတ်ကကျွန်တော်မပြောရသေးဘူးထင်တယ်နော်ဆန္ဒရာကနေဒီပြောပြလားဆ iam ခင်လူမပြောရသေးဘူးနော်အဆ iam ဆန္ဒရာကနေဒီကလေသူခွေးအကြိုက်ခံရတာဒီနှစ်ခမ်းကိုက်ခါတော့သူရီတော့အထတော့သူလန့်ပြီးတော့မှသူပိတ်ဆနဲ့အုပ်ပြီးတော့ဆေးရုံဖုံးဆက်ပြီးသွားတာဟိုလဲကောနင်းနှခမ်းကဘာမှလဲတဲ့ဆေးရုံကမေးတာနှခမ်းကဒီအလဲကနေဒီဘေးတစ်ခုလုံးမရှိတော့ဆ iam ဆန္ဒရာကနေဒီဆိုတာအာသူ့ကိုဆေးရုံကဒီလိုအဲ့နှခမ်းကိုဒီလိုဆွဲစီပြီးချက်လိုက်တာဗဇက်ကအဲ့လိုဖြစ်သွားအောင်နင်းတက်လုံးမပြုံးနိုင်တော့ဘူးတဲ့ငါတို့ plastic surgery လုပ်တဲ့အတွေ့အကြုံအများကြီးစာအုပ်မှာပြတယ်နှခမ်းကဒီလိုဘလူးပုံစံလေးပြင်ချင်းလဲပြင်ချင်းတော့လှောက်အောင်ပြန်ပြင်ပေးလို့ရတယ်ချုပ်ပေးလို့ရတယ်ဘယ်နဲ့ချင်းဝင်အဲ့မင်းပြုံးနိုင်မှာမဟုတ်တော့ plastic လေအစစ်မဟုတ်အဲ့ပုံနေပြတယ်မှာသူကညင်းတယ်မကြည့်ကြုံဆရာဝန်လဲဆရာဝန်ပြတဲ့ပုံနေနောက်ဆက်ရကြရင်သူကတရားဟောရမှာအာအနာရောဂါညင်းချင်းပွဲအဲ့ပွဲမှာသူသွားတရားဟောတော့လေအဲ့ဒါမိုက်ကိုအလိုအုပ်ပြီးသွားဟောတာဟောအဲ့ဒါနေသူဟောရစကားလည်းကောင်းကောင်းပြောလို့မရဘူးပြီးတော့အဲ့ပရိသတ်ကိုကြောပေးပြီးသူဆူတောင်းတယ်သူနှက်ခမ်းကိုပြန်ပြီးအစ်စ်ပြန်ပြီးတော့ဒီအသားကိုအစ်စ်ဖန်ဆင်းပေးဖို့ကြီးထွားလာဖို့ဆူတောင်းတယ်သူနှက်ခမ်းကလှုပ်လာပြီးကြီးထွားလာသူသူခံစားဒါပေမဲ့တီးတသာမပြောင်းသေးဘူးနောက်ကိုလာလေကြောင်သူနှခမ်းကငိုအတိုင်းဖြစ်ပြီးသူပြန်ပြုံးနိုင်လာအဲ့ဒါအဲ့အင်တာဗျူးဗီဒီယိုကျွန်တော် share ထားပြီးလူမြောက်ချင်းကြောင်ပါလေအဲ့ဒါကြည့်ကြည့်တကယ်ကောင်းတယ်ဆ iam ဆန္ဒရာကနေဒီဆိုတာအဲ့ကိုလာလုံးလုံးမှာသူကိုလာဖြစ်မယ်ထင်တယ်ကျွန်တော်မှတ်တာမမိုင်းသူဘာလုပ်လဲဆိုတော့သူအိမ်မှာသူပြုံးတဲ့ပုံအရင်တော့ရှိတဲ့ပုံတွေအကုန်လုံးလေမှန်းနေစပြီးမှန်ပြီးလို့နေမိဖို့ကြောင့်လေအကုန်ကတ်တယ်ပုံတပုံချင်းစီမှာအနာငင်းချင်းကြမ်းချက်တွေသူကတ်တယ်ဘာလို့ကြမ်းစာဘာပြောဆိုဒီနှုတ်ကပတ်တော်နှလုံးစင်းရင်မှာတင်းတော့ပါတင်းမျက်စိရှိရနေမှာကွာစင်းလဲဆိုသူမျက်စိနဲ့မြင်အောင်အဲ့ဒါကိုသူတကယ်သူကြည့်တာအာကျွန်တော်နောက်နားနဲ့လည်းကြားဖို့လိုတယ်အဲ့မလို့အမေ့ကျင်ကြဖို့လိုတယ်ဆိုတော့ကျွန်တော်တို့သားသမီးတွေကိုနော်ထိုင်ဒီဖြစ်စေထားဒီဖြစ်စေနော်ဝင်တာဖြစ်ဖြစ်ထွက်တာဖြစ်ဖြစ်ဘာလို့ဖို့လိုလဲဆိုလို့ရှိရင်နှုတ်ကပတ်တော်ကိုကျွန်တော်သွန်သင်ရမယ်မညီတော့တဘူးမထမ်းရအောင်ကျွန်တော်သားသမီးတွေလည်းကြာအဲ့ဒါသွန်သင်ရမယ်အရင်အရေးကြီးတယ်နော်အဲ့ဒါဟိုမှဖီတာတို့ဘာလို့လူငယ်တွေရှိတယ်ဆိုလို့ရှိရင်အဲ့ဒါမယုံကြည်သူနဲ့ကြိုက်နေတယ်ဆိုလို့ရှိရင်အဲ့ဒါအာဒီညမှာနှုတ်ကပတ်တော်ဆေးလွတ်ပြီးတော့မှအခုဖြတ်ပလိုက်လို့တော့ရတယ်ဆိုတော့အာနမူနာပဲပြပါအဝေးကြီးမဟုတ်ဘာနော်အမှဖြတ်ဖို့လိုတယ်နော်မယုံကြည်သူတွေနဲ့တွေ့ရဲဆိုအာဆိုကျွန်တော်အဲ့ဒါအကုန်လုံးကျွန်တော်မျိုးရိုးစင်စားကအဲ့ပွဲတော်မင်္ဂလာဆိုတာဘယ်လိုလဲသလားကျန်းစာမှာပတ္တခပွဲရနေစတာပတ္တခပွဲဆိုတာသိခါရရဆရာနေပေးခဲ့တာမဟုတ်ဘူးဖះရှင်ကဘာပြောလဲဆိုအဖေတွေကိုတာဝန်ပေးတာမိသားစုမှာအာဂျူလီယာအဲ့လိုပွဲတော်မင်္ဂလာဆိုအဲ့လိုပေးတာဆိုတော့ဘာလို့လဲဆိုတော့ပတ္တခအစားစားစားတာငါတို့မိသားစုကပါလဲဆိုလို့ရှင်ထာဝရဘုရားနဲ့ပရိညင်ဖွဲ့တဲ့မိသားစုဖြစ်တယ်အဲဂုတ်တုဘုရားတို့ကိုကိုွယ်တဲ့မိသားစုမဟုတ်ဘူးငါတို့ကဘုရားနဲ့ပရိညင်ဖွဲ့တယ်ဆိုပြီးပွဲတော်မင်္ဂလာစားတာဆိုတော့အဲ့ဒါအဲ့ပရိညင်ကလုံခြုံစေတယ်သူတို့တကယ်တော့ပွဲတော်မင်္ဂလာဆိုတာဘုရားရှင်အဲ့လိုကြီးပဲလားဓမ္မတိကာလမှာလည်းအဲ့တိုင်းပဲခရစ်တော်တပည့်တော်တွေကဒီတိုင်းပဲညစာစာခံဗိမ့်မယ်တော့မဟုတ်ဘူးညစာစာပွဲမှာအထက်ခန်းမှာငားပြီးတော့ညစာစိုင်းနဲ့ပွဲတော်မင်္ဂလာပေးတာဒီနေ့ကျွန်တော်တို့မိသားစုတွေကအဲ့လိုမျိုးလိုအပ်တယ်ဘာလို့အဲ့လဲဆိုအဖေတွေကနေစပြီးတော့မှငါတို့မိသားစုကအသက်ရှင်တော်မူသောထာဝရဘုရားနဲ့ဗြိဉ်ဖွဲ့တဲ့မိသားစုဖြစ်တယ်ငါတို့မိသားစုမှာဘုရားမကြိုက်တဲ့ဟာတွေဖယ်ဟုတ်ဖယ်ရမယ်လို့တကယ်ကိုထားတဲ့အဖေတွေကျွန်တော်မြင်တွေ့ရှင်ပါတယ်တတ်တာမှာနော်အဲ့ဒါဟိုအပွဲတော်ဆိုတာသင်္ခါရဝဆရာတွေဘုရားကျမ်းမှာတလားတစ်ခါပေးရတာမျိုးမဟုတ်ဘူးဆိုတော့အဲ့ဒါဟိုအသိစေခြင်းနဲ့ဆိုတော့ဘုရားကျမ်းမှာမပေးရောက်ကြတော့မဟုတ်ဘုရားကျမ်းမှာပေးရကောင်းတယ်အသင်းတော်မှာလည်းမုန်းဖယ်တယ်ပေးရတယ်ပြောချင်တာမိသားစုနဲ့လည်းဆိုင်တယ်ဆိုတော့အသိစေခြင်းနဲ့ငါတို့မိသားစုနဲ့ဒီဖျားရှင်တာပရိမြင်ဖွဲ့တာရစ်ပလင်တည်တာလေဆိုတော့ home order ခေါ်တယ်ဒီမိသားစု family order ခေါ်တယ်မိသားစုရစ်ပလင်ကိုပြန်တည်ဖို့လိုတယ်ကျွန်တော်သက်သာမှာအဲ့ဒါတကယ်ကောင်းကြီးကိုပြန် channel လုပ်တာခဏလေးနော်ခဏလေးကျန်းစာမှာလေရစ်ပလင်ပေါင်း12မျိုးရှိတယ်နော်အမရစ်ပလင်ဆိုတာဘာလဲဆိုတော့တကိုးတွေကိုခေါ်ချတဲ့နေရာမှာတကယ်သုံးတာဖျားရှင်တကူတော့ကျွန်တော်အသက်တာမှာစီးစင်းစေတယ်အဲ့ဒါဘာလဲဆိုလို့ရှင်နောက်တစ်ခုဖျားခင်ပြီးတော့လက်နဲ့ဆုံးနဲ့ iPad 610ကနေစက်ခွန်မှာပြောရတယ်ဆိုလက်နဲ့ဆုံးဖျားမချင်းရှင်ဦးတစားဖြောင်းမတ်ချင်းအကြောင်းကျွန်တော်တို့သက်သာမှာဖြောင်းမတ်ချင်းတရားအကြောင်းနိုင်ငံတော်နဲ့ဖြောင်းမတ်ချင်းပူရှာဖို့လိုတယ်ဖြောင်းမတ်ချင်းဆိုတာဖြောင်းမတ်တာဘာနဲ့ဖြောင်းမတ်တာလဲဆိုဘုရားရှင်နဲ့တဲ့မတ်တာ alignment လုပ်တာဘုရားနဲ့အသက်သာမှာတကယ်ဘုရားနဲ့ကိုယ်သက်သာကိုရှောက်လန်းတာအဲ့ဒါဖြောင်းမတ်ချင်းလို့ခေါ်တယ်
ခရစ်တော်ဖျားမှတ်ခြင်းပေးတာမှနဲ့ယုံကြည်ခြင်းရှင်အဲ့ဒါကိုလက်တွေ့အချင်းနဲ့အချင်းနဲ့အတ္တတမှာလက်တွေ့ကိုဖြစ်လာတယ်ဆိုတော့ယုံနဲ့ပြောပြီးလက်တွေ့မဖြစ်လာဘူးဆိုလို့ရှင်ဒါတခုခုလွဲနေကျွန်တော်တို့အတ္တကိုဖျားရှင်တကူတော်နဲ့မားစားနိုင်တယ်တခုပဲလိုတယ်နော်စလိတ်ဆွဲတဲ့ဟာတွေအတ္တမှာဖျားရှင်မကြိုက်တဲ့ဟာတွေအကုန်ရှိရဆိုအဲ့ဒါကိုဝိညာဉ်တော်တကူနဲ့ကျွန်တော်တို့အကုန်လုံးလွတ်မြောက်ပါဖျားရှင်အလိုတော်နဲ့ဒီပြန် align လုပ်ပါတယ်ဆိုတော့အဲ့ဒီဖျားမှတ်ခြင်းကကျွန်တော်ရင်အုပ်တစားလိုပဲနောက်ပြီးလို့ရှင်သစ္စာဆိုတာ truth လို့ခေါ်တာတမန်တော်လို့ပြောတာအတန်ဒီညအများကြီးဝင်နေတယ်เนาะဟိုဘက်ကပွင့်လိုက်ဒီဘက်ကပွင့်လိုက်ပြန်ကျွန်တော်လိုက်ပိတ်နေရတယ်ဟိုဆိုတော့ဟိုဘာမှမဖြစ်ပါဘူးဘယ်သူမှတော့အပြစ်မမြင်ပါဘူးဆိုတော့တချို့တွေကဒီနေ့ခင်မှာအရင်ဟိုဟိုဖြစ်မှာဆိုလို့စိတ်မကောင်းဖြစ်မှာဆိုလို့ဆိုတော့ကျွန်တော်ပြောပြမယ်เนาะအဲတမန်တော်ကဂဘန်းလို့ကျွန်တော်တို့ဂဘတ်လို့ပတ်ထားရမယ်ဆိုတော့အဲတမန်တော်ကခါမှာဆွဲရမဆွဲရလို့ရှင်အဲ့ဒါဘာဖြစ်တာလဲဆိုတော့အောက်ပိုင်းကွက်လုံးကတွတ်ကြသွားအောင်အာဆိုလိုချက်အတိပြကျွန်တော်တို့လိန်အင်္ဂါကိုလေအဲ့ဒါမာနကတိုက်ခိုက်ကောဒီကဘက်ကအရန်ရေးကြည့်တာဆိုတော့မြုံသွားလိမ့်မယ်တဲ့ကျွန်တော်တို့ဆရာကြီးသင်ပေးတာကျွန်တော်တို့မျိုးရိုးစင်စားမှာတိုက်ခိုက်ခံရတတ်တယ်အဲ့တော့ကျွန်တော်တို့ရန်သူရဲ့တိုက်ခိုက်မှုကျွန်တော်တို့မျိုးရိုးစင်စားကျွန်တော်တို့သားသမီးတွေတိုက်ခိုက်မခံရအောင်ကာကွယ်နိုင်တဲ့နည်းလမ်းအဲ့ဒါပါလဲဆိုတော့တမန်တော်ကဘက်ကိုဖတ်ထားဖို့အင်္ဂလိပ်လို The Bell of Truth ဆိုတာသစ္စာဆိုတာတမန်တော်ကိုပြောတာဟိုသစ္စာရှိတာပြောတာမဟုတ်ဘူးဘာသာပြန်တာအမှအလွယ်လေးတွေဖြစ်တယ်ဆိုတော့တမန်တော်ကကျွန်တော်တို့နဲ့ကျွန်တော်တို့မိသားစုတွေကိုပြောင်းလဲစေတယ်နောက်ပြီးလို့ရှိရင်ဒီ evangelical ဟောမယ်ငြိမ်သက်ခြင်းနဲ့ရှင်တဲ့ evangelical เนาะ you evangelical မဟုတ်ငြိမ်သက်ခြင်းအကြောင်းဟောမယ်ဆိုတော့အဲ့ဒါခြေစုပ်ဆိုတော့အဲ့ဒါငြိမ်သက်ခြင်း evangelical ဆိုတဲ့နေရာမှာကျွန်တော်ပြောမယ် evangelical ဆိုတာသတင်းကောင်းလို့ခေါ်တာဝမ်းမြောက်စရာသတင်းကောင်းဆိုတော့အဲ့ဒါခရစ်တော်ရဲ့ကယ်တင်ခြင်းဝမ်းမြောက်စရာသတင်းကောင်းလို့ပြောတာမဟုတ်ငြိမ်သက်ခြင်းနဲ့ရှင်တဲ့ဆိုတာအဓိပ္ပာယ်ရှိတယ်ဟိုတစ်ခါလေသတင်းနေလေလူတယောက်အတွက်သတင်းကောင်းကကောင်းလိုက်တဲ့သတင်းတိုင်းကသတင်းကောင်းပဲအဲ့ဒါဘာလို့ငြိမ်သက်ခြင်းနဲ့ရှင်တဲ့သတင်းကောင်းဆိုတာလူတွေကိုငြိမ်သက်စေမယ်ကိုယ်တတမှာငြိမ်သက်ခြင်းကိုယူဆောင်မယ်သူများတတကိုလည်းငြိမ်သက်ခြင်းယူဆောင်သွားမယ်ဒီသတင်းကောင်းပြောချင်တာကျွန်တော်နေ့စဉ်တတမှာငြိမ်သက်ခြင်းနဲ့ကျွန်တော်ရှောက်လန်းတတ်ဖို့လိုတယ်ဒီကလေ drop down လို့ခေါ်တာနောက်မှကျွန်တော်တင်ပေးမယ်ကိုယ်ဝိညာဉ်ထဲမှာအထိဆင်းသွားပြီးတော့လေကျွန်တော်တစ်ခါလေးပြောလိုက်တော့မယ်နော်ကျွန်တော်ရဲ့ဝိညာဉ်ကတဲ့ကျမ်းစာမှာစိတ်နှလုံးပေါ့ကျမ်းဓမ္မဟောင်းကျမ်းမှာပြောရဲစိတ်နှလုံးဝိညာဉ်အဲ့ဒါမြန်မာကျမ်းစာအောင်ပါလေကြောက်ကတ်တို့ဘာလို့အဲ့လိုဘာသာပြန်ပြီးရေးတာရှိတယ်နှလုံးကြောက်ကပ်ကိုစစ်တယ်လို့ပါတော့သူကမူရင်းကျမ်းမှာအဲ့ဒါပါလို့လဲဆိုတော့သူတို့ပြောနေတာစိတ်နှလုံးနဲ့စိတ်ဝိညာဉ်ကိုပြောချင်တာအဲ့ဒါဘာမှရှိတယ်လဲဆိုကျွန်တော်ဘိုက်ထဲမှာရှိတယ်ဟိုကျမ်းစာရဲ့ဆိုလို့ရအသက်ကြီးထွက်အောင်ဆိုင်းရင်တွင်ဖြစ်မယ်တဲ့ငါ့ကိုယုံကြည်တဲ့သူကအင်္ဂလိပ်လူကဟို out of the belly ကသူရဲ့ဘိုက်ထဲကနေမှာတက်ဆိုင်းရင်ထွက်မယ်တဲ့ဓမ္မသစ်မှာလည်းအဲ့လိုရေးတယ်ကျွန်တော်ရဲ့ဒီအသားနှလုံးသားတော့ရင်ဘတ်မှာရှိတာမှန်တယ်နော်ဒီလူအများစုကဘယ်ဘက်အချက်မှရှိတယ်တချို့သောသူတွေ dextrocardia เนี่ยบุยล่ะลูกเนี่ยญาบ้านมาชื่อในนั้นอ่ะอะญาสุอ่ะอารมณ์นี้บ่าเบบ้านมาชื่อสรุปถ้าอาตาณะลงซานาวพี่รู้ရှင်บ่าผิดแต่เลยส่วนดิไบท์แท้มาชื่อจ้ะกูเนี่ยลูกเนี่ยสိတ်วิญญาณนี่มาชื่อไอ้อแท้มากูเนี่ยวิญญาณชื่อคริสตอไอ้อแท้มาเจ๊งหมดเลยสรุปวิญญาณไนท์ตีบ่าคริสตอไนท์ตีบ่าว่ะโหอ่ะนี่จ้างซะแบบงาไนท์ตีนี่จ้ะโหไอ้สลงอ่ะนี่กรีสลงมา drop down โหอะไรไปอ่ะ dropping down สรุปออกกูฉะละအောက်ကိုချရဆိုဘာလို့လဲဆိုဥပမာပြောမယ်ဆိုရေတွင်းထဲကိုရေဘုံချတာနဲ့တူတယ်ကျွန်တော်ပြတ်သိလားရေယူလို့ချင်လို့ရှိရင်ရေဘုံကိုရေတွင်းထဲကိုချရတယ်ချပြီးမှခတ်လို့ရကျွန်တော်အတ္တမှာလေဒီမြင်သက်ခြင်းတွေဘာတွေခံစားခြင်းလဲဆိုဟိုးဝိညာဉ်အแทးတိစဉ်းတတ်ဖို့လိုတယ်အဲ့ဒါဘယ်လောက်မှမခတ်ဘူးနော်အဲ့ဒါဘာလဲဆိုရေယူလေးပဲကိုပိုက်ပေါ်မှာလက်တင်တာလို့ရအာယုံပြုလို့လွယ်အောင်လက်တင်တာမတင်တာအရေးမကြီးပါဘူးနမူနာပြပြတာနော်အာယုံပြုတော့ပြီးမျက်စိမှဲ့ပြီးတော့မှဘာလို့တာလဲဆိုကိုပိုက်တဲ့ဒီကိုစဉ်းချသွားလို့ရတယ်အခုဒီမှာရှိရတွေပြောနေတဲ့အချိန်မှာလုံးကြည့်လို့ရတယ်ကိုယ့်ရဲ့စိတ်ကိုကိုယ့်ရဲ့ဟာကို focus ကိုဟိုးအထက်အတွင်းဝိညာဉ်တွေကိုပြန်ဆင်းတာကျွန်တော်ပြောတာအဲ့တော့ဘာလို့ခရစ်တော်နိုင်တည်ရရပြီခဏတော့အားလုံးစမ်းကြည့်မယ်နော်ခဏလေးမျက်စိမှိတ်မယ် guide ဘိုင်းပေါ်မှာလက်တင်မယ်ကိုယ့်ရဲ့စိတ်အာရုံတွေအလုံးစုံဟိုးအောက်ထဲတည်ဆင်းလာရောနောက်ပိုက်ထဲတည်အမှခရစ်တော်ချိန်ဝတ်တာရှိတယ်ဆိုတော့အဲ့ဒါယုံကြည်ပါတကယ်ယုံကြည်ရတဲ့လူတွေမှာခရစ်တော်ရဲ့မျက်မှောက်တော်ကိုခံစားရတယ်ရပြီနော်ရပြီနော်ရပြီတချို့တွေဘာခံစားရလဲငြိမ်သက်ခြင်းခံစားရတယ်လို့ရှိလားတချို့တွေကမျက်မှောက်တော်ခံစားရတယ်ငါနိုင်တည်နေကြလို့ဆိုရယ်စလုံးကလေဒီလိုတည်တယ်ဆိုတာကလေကျွန်တော်ပြပြမယ်သလားအမလူအကြီးတယောက်ရှိမယ်ကွာကိုနဲ့တည်ရသူကိုထက်အရက်မြင့်တဲ့လူ
ငငယ်တော့ကိုကလေးဆိုကိုအဖေပဲဖြစ်ဖြစ်သူ့ကိုပြေးဖတ်လိုက်တယ်ကိုကိုသူကလွှမ်းခြုံလိုက်တယ်အဲ့ဒါကိုတီနေတယ်လို့ခေါ်တယ်ဒါပေမဲ့အဲ့မှာ Greek စလုံးမှာအမှတီနေကြလို့ဆိုတဲ့စလုံးကအဲ့လိုမဟုတ်ပဲねသူက dropping down လို့ပြောတာဆိုလိုတဲ့အိဗာဖရားရဲ့မျက်မှောက်တော်ဒီအပြင်မှာခံစားရတဲ့မျက်မှောက်တော်လူတိုင်းရှိနိုင်တယ်နောက်တစ်မျိုးကအဲ့လိုမဟုတ်ပဲねအထဲမှာချိန်ွက်တဲ့မျက်မှောက်တော်ဆိုတာရှိတယ်အဲ့အထဲတိဝင်သွားပြီးတော့မှခရစ်တော်နဲ့အကုန်ပွေဖတ်ပလိုက်တာတီနေပလိုက်တာကျွန်တော်ပြောရသေးလားကို focus ကိုဟိုအထဲတိပြန်ဆွဲချတာအဲ့ဒီအချိန်မှာခရစ်တော်ကညီသက်ချင်းအရှင်ရှိတယ်ခရစ်တော်အထဲမှာညီသက်ချင်းရှိတယ်အဲ့တော့ကိုစောနာလူပဲပြန်ဆင်းပြီးတော့မှကိုရောညီသက်ချင်းကိုကျွန်တော်အသက်တာမှာဖြေလွတ်ပေးပါလို့တောင်းလျှောက်ရင်ကိုအထဲထဲကနေတက်ဆိုင်ရီထွက်တယ်လို့ညီသက်ချင်းတွေကထွက်လာပြီးလွှမ်းခြုံလိုက်တယ်အဲ့တော့တကယ်အလုပ်ဖြစ်တယ်နော်ကိုတကယ်စိုးရိမ်တဲ့အချိန်ကြီးဘဝမှာကြောက်တဲ့အချိန်ကြီးဝမ်းနေတဲ့အချိန်မှာအနာငြိမ်းချင်းဘာပဲလို့လို့ဒီရေရင်းတွေကခတ်လို့ရတာတက်ဆိုင်ရီအသက်နဲ့ပြည့်တဲ့ကြီးအဲ့ဒါပါလဲဆိုလို့ရှိရင်ကျွန်တော်အထဲမှာချိန်ွက်တော်မူသောကျွန်တော်တို့ရဲ့ဘုန်းစည်းစိမ်ဖြစ်တဲ့ယေရှုခရစ်တော်ပဲတန်ရှင်သောဝိညာဉ်တော်ဖရားပဲအဲ့ဝိညာဉ်တော်ကကျွန်တော်အသက်တာအထဲကနေတက်ဆိုင်ရည်လို့သူကထွက်လာတာအသက်ရည်ထွက်လာဆိုင်ရည်တွင်ဆိုတာအကုန်လုံးကျွန်တော်အသက်တာကိုလွှမ်းမိုးတာအဲ့ဒါနဲ့ကျွန်တော်အသက်တာမှာသွာလာတတ်ဖို့လိုတယ်အဲ့ဒီအတိုင်းရှောက်လန်းဝိညာဉ်တော်၌ရှောက်လန်းမှာဆိုတဲ့စလုံးကလည်းအဲ့လို dropping down ဆိုတဲ့အတိတ်ပဲပဲအာငြိမ်သက်ခြင်းခြေစုပ်ကိုဝတ်ပြီးတော့မှရှောက်လန်းတာအဲ့ဒီတဲ့စကားကိုလူတွေစီမှာတည်သွားတာကိုကိုယ်တိုင်ငြိမ်သက်ခြင်းရှိမှသူများကိုငြိမ်သက်ခြင်းနဲ့လွှမ်းမိုးလို့ရတယ်အဲ့ဒါခွင့်လွှတ်ခြင်းလို့လည်းအဲ့ဒါပဲတချို့လူတွေကခွင့်လွှတ်ဖို့လိုတယ်ဆိုလေဘသူခွင့်လွှတ်မှမသိဘူးအဲ့ဒါကိုတကယ် practice လုပ်ကြည့်ပါနော်ခရစ်တော်၌တည်ရလို့ခေါ်တယ်အဲ့ဒါကိုကျမ်းစာမှာဘာပြောဆိုငြိမ်ဝတ်စွာနေပါထာဝရဘုရားကိုစောင့်နေပါဆိုတာအဲ့ဒါနဲ့ပြောတာဟိုမိုးကောင်းတဲ့ရန်ရှိတဲ့ဘုရားကိုမျှော်ကြည့်တဲ့ဟာမျိုးကတက္ကနာရှိတယ်နောက်တစ်မျိုးကဘာဆိုငါတို့အထက်မှာချိန်ဝတ်တဲ့ဘုရားရှင်ဒီနေ့ခင်မှာဘုရားရှင်ကျွန်တော်တို့အထက်မှာပရိညင်ပေးတယ်ကျွန်တော်တို့အထက်မှာချိန်ဝတ်တယ်တဲတော့နဲ့ပြောမယ်ဆိုအတန်ရှင်ဆုံးဌာနကကျွန်တော်တို့ဝိညာဉ်ထဲမှာရှိတာဟိုအထက်မှာရှိတာဟိုကောင်းဝင်ပုံမှာပဲရှိတာမဟုတ်ဒီနေ့ကျွန်တော်တို့ကဘုရားရဲ့ဗိမ္မာန်တော်ဖြစ်တယ်ဆိုတော့အဲ့လိုမျိုးဆင်းလိုက်လို့ရှိရင်တခါလေလေကို့ဘဝမှာဒီခွန့်လွတ်ဖို့လိုတဲ့လူတွေပေါ်ပြဆိုပထမဆုံးပေါ်လာတဲ့လူကို့အဖေဖြစ်နိုင်တယ်အိမ်အောင်ဘတ်အောင်ဖြစ်နိုင်တယ်မိတ်ဆွေတယောက်ဖြစ်နိုင်တယ်ပေါ်လာပြီဆိုလို့ရှိရင်အဲ့လူနဲ့တွဲပြီးခံစားချက်တွေပေါ်လာလိမ့်မယ်ဒေါသထွက်တာတွေမကြည်နဲ့တာကို့စိတ်နှလုံးရဲ့ဒဏ်ရာတွေပေါ်ထွက်လာလိမ့်မယ်အဲ့လိုပေါ်ထွက်လာတဲ့အချိန်မှာဘာလဲဆိုချက်ချင်းပေါ်ပြန်သတိရမယ်ဆိုအထဲမှာငါအထဲမှာဖျားရှင်ချိန်ဝတ်တယ်တန်ရှင်သောဝိညာဉ်တော်ချိန်ဝတ်တယ်အဲ့ဝိညာဉ်တော်ရဲ့အထင်းမှာခွင့်လွှတ်ခြင်းပြီးွားရှိတယ်။အဲ့ခွင့်လွှတ်ခြင်းကပေးစီစဉ်စီလာတယ်။ကိုရောရှင်ပြကိုရောခွင့်လွှတ်ခြင်းကျွန်တော်တက်တာထဲမှာဒံရီပေါ်မှာပေးစီစဉ်ပါလို့အဲ့ဒါမိစေးသလိုအကုန်စေးသွားတာ။ပြောချင်တာဘာလဲဆိုတော့လူနည်းလူဟာအပြင်လူတယောက်ကိုခွင့်လွှတ်ဖို့10နှစ်15နှစ်ကြိုးစားရမယ်ဆိုင်။ဒီဝိညာဉ်နယ်ပယ်ထဲမှာဖျားနဲ့ချိတ်ဆက်ပြီးဝိညာဉ်တော်နဲ့ရှောက်လန်းခြင်းဆိုတာဒီ dropping down လို့ခေါ်တယ်။ရှောက်လန်းမှုကဒီအပြင်မှာဘေးဘက်မှာရှောက်လန်းတာဟုတ်တယ်လို့မျိုးရှိတယ်လို့မျိုးဒီမှာဘာလဲဆိုတော့ကိုအထင်းမှာချိန်ွက်တဲ့ဝိညာဉ်တော်နဲ့ကိုပြန်ရှောက်လန်းတာ။ဆိုတော့အဲ့ဆိုတော့ကို့အထင်းမှာပြန်ဆင်းပြီးတော့မှဘာလုပ်တာလဲဆိုလို့ရှင်အဲ့ဝิญဉ်တော်ရဲ့ခွင့်လွှတ်ခြင်းကိုဖြေလွတ်ပေးအဲ့ကြရင်တနည်းကိုလေတချို့လိုအပ်ရင်နှစ်ခါသုံးခါလုပ်ပါတချို့ဆိုနေ့တိုင်းလုပ်ပါအဲ့လုပ်တဲ့အခါတိုင်းမှာဘာဖြစ်တာဘယ်အထိလုပ်ရမလဲဆိုတော့အဲ့ခံစားချက်ကိုစေးကြောသွားတဲ့အထိလုပ်ရမယ်အဲ့လေခွင့်လွှတ်ပြီးနောက်ဆိုလုံးဝကိုကမြေကြီးပေါ်မှာခွင့်လွှတ်နိုင်ဆုံးလူတွေမှာပါလာလိမ့်မယ်တခါတလေကျွန်တော်ပြောမယ်နော်တချို့လူတွေကအဲ့လိုလုပ်ရင်တဲ့နောက်တစ်ခါလှုပ်လဲအဲ့လူပဲပြန်ပေါ်လာတယ်တဲ့ဒါပေမဲ့ဆိုလိုတဲ့အတိတ်ပဲကအရင်တစ်ခါလှုပ်တဲ့ဟာမထီရောက်တာမဟုတ်ဘူးတခါလေလူတယောက်တည်းကကို့အကျင့်ကျင့်နာကျင်စီတာရှိတယ်ကျွန်တော်ကအလှော်ရဲအလှော်ရဲအလှော်ရဲကိုတခါလှုပ်လိုက်တဲ့မှာဘယ်ကိစ္စအတွက်ကို့ကိုနာကျင်စီတာအတွက်ကိုစေးထုတ်ပေးလိုက်တာအချိန်ရလဲပြည့်တော့မယ်ကျွန်တော်တခါတော့စမ်းမယ်နော်ငြိမ်ဝတ်စွာနေပါထာဝရဘုရားရှိတော်မှာငြိမ်ဝတ်စွာနေပါဥပုံနေမှာငြိမ်ဝတ်စွာနေတယ်ဆိုတဲ့အရာတွေပါလဲဆိုငြိမ်ဝတ်စွာနေခြင်းအကြောင်းကျွန်တော်ပြောပြမယ်နော်ငြိမ်ဝတ်စွာနေခြင်းအကြောင်းဆိုတာဘာလဲဆိုရင်အဓိကအနန္တတဘိုးရှင်နဲ့ဆက်သွယ်တာပဲအမခရစ်တော်ကပြောတယ်စိတ်ညာအရက်ကိုသွားပါတကားတွေကိုပိတ်ပါဆိုတော့လောကနဲ့အကုန်အဆက်ဖြတ်ပါတခါလေအဲ့ဒါမျိုးလိုအပ်တယ်ဒီနေ့ခရစ်ယာန်တွေကကျွန်တော်ပြောချီးမွမ်းကူးကွယ်တာကောင်းတယ်နော်အဲ့ဒါလည်းရှိရမယ်အတန်ကိုလွှင့်ပြီးဆုတောင်းရတာလုပ်ရမယ်အတန်အကျေးအော်လို့လည်းရတယ်တခါလေငြိမ်ဝတ်စွာနေခြင်းအရေးကြီးတယ်ပင်မတဲ့အချိန်မှာလုပ်ဖို့ကျွန်တော်အားမပေးဘူးအိပ်ပဲပြောပါမယ်တခါလေဖျားကိုဆုတောင်းတဲ့အချိန်မှာတကယ်အလန်းဆန်းဆုံးအချိန်မျိုးပေးပါကျွန်တော်ဆိုဒီ dropping down ဘယ်ပြပါမလဲနော်အဲ့တော့ဝิญဉ္ဇဉ်တော်နဲ့ရှောင်းလန်းခြင်းအဲ့ဒါပါလဲဆိုတော့ဟိုပါလေမမမေကီလေမေကီကောဘရန်ကပါပြောလဲဆိုတော့ခန္ဓာကိုယ်ညင်အောင်ထားပါတဲ့အဲ့ကြမှာကိုယ့်ရဲ့စိတ်ရဲ့အံအောင်နားထောင်နိုင်မယ်တဲ့စိတ်ကိုညင်အောင်ဒီအတွေးစိတ်ကိုညင်အောင်ထားမှဒီနှလုံးသားပေါ့နော်ခံစားချက်ကိုကိုကကြားလာမယ်တဲ့ဟိုမှာပြောချင်တာခန္ဓာကိုယ်ညင်ပြီးဆိုငါအထက်ကစိတ်ကြီးရောင်းရင်းခတ်နေတာကိုကချက်ချင်းသိတယ်စိတ်ကသားသမီးစီရောက်လိုက်ကိုရောက်လိုက်အဲ့ဒါကိုပြန်ညင်အောင်ထားလိုက်တဲ့အချိန်မှာဘယ်ကိုရောက်သွားလဲဆိုခံစားချက်တွေစိတ်နှလုံးတွေအဲ့တော့ညင်အောင်ထားရင်အဲ့လိုပေါ့နှုတ်တို့ပါတစ်စင်ညင်းစီပေါ့နော်နှုတ်တို့နောက် तू ကတစ်စင်ညင်းစီအကုန်ညင်အောင်ထားတာခက်
အားလုံးပြီးတော့မှငြိမ်သက်ခြင်းနဲ့မှအသက်ရှင်နေမှသူ့ဝိညာဉ်ကပါလဲဆိုလို့ရှိရင်အနန္တတကူရှင်နဲ့ဆက်သွယ်နိုင်တယ်တဲ့ကျွန်တော်ကခါလီငြိမ်သက်စာနေကြအရေးကြီးတယ်အဲ့ဒါမလို့နောက်တစ်ခါတော့ကျွန်တော်တို့ပြန်ပြီးတော့အခုဒီခွင့်လွှတ်ခြင်းအကြောင်းလက်တွေ့လောက်အောင်နော်အဲ့တော့ဘာဦးဘယ်မျက်မှောက်တော့ကိုကဗဟုပြုတာလဲထာဝရဘုရားကိုမျက်မှောက်ပြုတယ်ဆိုတဲ့နေရာမှာကျမ်းစာမှာပါလေထာဝရဘုရားကိုငါမျက်မှောက်ပြုတယ်ဆိုတဲ့နေရာမှာကောင်းကင်ဘုံကိုမောကြည့်တာကိုပဲပြောတာမဟုတ်တော့ကျွန်တော်တို့အထင်းမှာကျင်းဝတ်တဲ့ဘုရားကိုမျက်မှောက်ပြုတာဖြစ်တယ်ရည်ရင်းထဲမှာရည်ဘုံကိုချပါပြောချင်တာပါဆိုကိုစိတ်ဝိညာဉ်ထဲကိုကိုပြန်ဆင်းပါအခုချိန်ကိုနာကျင်းစီတဲ့အရှက်ရစီတဲ့ကိုဘွားမှာခွင်းလွတ်ဖို့လိုတဲ့လူတရားရောက်လာအချိန်တခုလာပေါ်ပြဖို့တောင်းလျှောက်ပါအမှပထမဆုံးပေါ်လာတဲ့လူတခြားဆင့်မသွားနိုင်ဘူးအဲ့ကျရင်ကိုခံစားချက်တွေပါပြီးခံစားပါကိုဒေါသထွက်တာတွေပြန်တုံ့ပြန်တာတွေအရှက်ရတာတွေပြီးအဲ့ဒီအချိန်မှာမလုပ်ရမလဲဆိုရင်ကိုအထဲမှာကျင်းဝတ်တဲ့တန်ရှင်သောဝိညာဉ်တော်တောင်းလျှောက်ပါ cross ရနေခွင့်လွှတ်ခြင်းနဲ့ညီသက်ခြင်းကိုအမြင့်ကြီးကဲ့သို့ကျွန်တော်တို့သက်တာကိုပေးစည်းစင်းပြီးတော့မှအကုန်စေးကြောထုတ်လိုက်ပါဒီဒဏ်ရာလေးကိုနာငြိမ့်စေဖို့ခံစားချက်တွေကြည်လင်သွားတဲ့အချိန်ငြိမ့်သက်သွားတဲ့အချိန်အာမင်လွမြောက်တဲ့အထိပါနော်ဆိုတော့အဲ့ဒါဘာပြောရလဲဆိုရင်အဲ့ဒါနောက်တစ်ဆင့်ကိုလည်းပြောလိုက်တာဖြစ်သွားတာနော်ဖျားနဲ့မိသဟာဖွဲ့ခြင်းဆိုတော့အဲ့ဒါဖျားနဲ့မိသဟာဖွဲ့တယ်ဆိုတော့ communion ကြီးပြောတဲ့အခါကို့အထက်မှာကျင်းဝတ်တဲ့ဖျားနဲ့ကို့မိသဟာဖွဲ့နော်အဲ့ဒါဆိုတော့လက်နက်ဆုံပါဆိုအဲ့ငိမ့်သက်ချင်းတွေကိုကျွန်တော်တက်တာမှာခန်းစားတက်မှာလူတွေစီမှာတည်သွားနိုင်မှာနောက်ပြီးရင်မျောလင်းချင်းဒီတန်ခမောက်ကဲတင်ချင်းတို့တချို့ကပြောတယ်မဟုတ်ဘူးလားလို့ပြောလိုက်မယ်ဒါပေမဲ့အဲဒီကဲတင်ချင်းတန်ခမောက်ကိုနောက်ထပ်ကျမ်းတစ်ခုမှာဘယ်လိုရေးလဲဆိုကျွန်တော်ပြောပြမယ်နော်ဒီအေးဖတ်မှာတော့အဲ့ဒါကဲတင်ချင်းတန်ခမောက်လို့ရေးတယ်ဒါပေမဲ့အဲ့ကဲတင်ချင်းကသူကဝဉဉ်ကဲတင်ချင်းကိုပြောတာမဟုတ်ဘူးသူမူရင်းကိုလိမ့်တာချင်းပြောပြတယ်ကျမ်းညှို့ခဏလေးအဲ့ဒါဘာမှပါလဲဆိုတော့တတလုံးနဲ့เนาะပထမဆုံးခန်းကြီး9ဆင်းနဲ့ရှင်းမှာပါတယ်เนาะတတ9ရှင်းမှာကဲတင်ချင်းဆိုတာဘာကဲတင်ချင်းလဲဆိုတော့အမှနောက်ထပ်ဖွင့်ပြီးတော့ရှင်းတာတယ်တတ9ရှင်းမှာနေဤသားဖြစ်ဘာပြောလဲနေဤသားဖြစ်တော့ငါတို့မူကတမသတိရှိကြနေဤသားဖြစ်တော့ငါတို့ကတမသတိရှိကြကိုဟာယုံကြည်ခြင်းချစ်ချင်းတည်းဟုသောယဉ်ဟုတ်တစားကို၎င်းကဲတင်ချင်းရောက်မီဟုမျှော်လင့်ခြင်းတည်းဟုသောတန်ခမောက်ကျွန်တော်ပြောမယ်เนาะတန်ခမောက်ကပါ the hope of salvation လို့ပြောတယ်ကဲတင်ချင်းရောက်မအောင်မျောလင့်တာအဓိကတော့မျောလင့်ခြင်းတန်ခမောက်ပဲဒါပေမဲ့အဲ့ဒါဘာအောင်မျောလင့်တာဆိုကဲတင်ခံရမယ်ကဲတင်ခံရမယ်ဆိုတော့ဝิญဉ်ကဲတင်ခြင်းမဟုတ်ဘူးခါလေကျရင်အခြေအနေတွေတွေ့ရမလားဒီခန္ဓာပိုင်းစိတ်ပိုင်းနဲ့ဒီအခြေအနေပိုင်းဆိုင်ကဲတင်ခြင်းပြောတာမှာအဲ့တန်ခမောက်ကကျွန်တော်စောင်းနှားဖို့လိုတယ်တချို့လူကြအဲ့တန်ခမောက်ကိုစောင်းရမှမသိဘူးမျောလင့်ခြင်းတွေပြတ်သွားတယ်မျောလင့်ခြင်းပြတ်သွားရင်ဒီစိတ်ပိုင်းဆိုင်ရာမှာတိုက်ခိုက်ခံရပြီလေလူကအတွေးတွေအများကြီးကြောက်ရွံ့တာစိုးရိမ်တာတွေအများကြီးဝင်လာတယ်ကျွန်တော်တို့မှဘာလဲဆိုလို့ရှိရင်ဒီမျောလင်းခြင်းတန်ခမောက်ကိုကျွန်တော်တို့စောင်းမှုလို့ရတယ်။အဲ့ဒါဘာလဲဆိုရှင်ဆုံးနာပြောဒီတောင်ငါကြော်ကိုကြော်မယ်။ဒီဟာကမုံတိုင်းပဲငါတို့မိသားစုကမုံတိုင်းပဲဒါပေမဲ့ငါတို့ကြော်လွန်နိုင်တယ်ဆိုတော့အေးမျောလင်းခြင်းကိုတန်ခမောက်လို့ပြန်စောင်းတာပြီးကို့အတွေးကိုပြန်စောင်းလျှောက်ရတယ်။နောက်ပြီးယုံကြည်ခြင်းတိုင်းလွား။ယုံကြည်ခြင်းတိုင်းလွားလို့ပဲလူရဲနေမှာကျွန်တော်တို့ကာပေးနိုင်မာနေပြစ်ခတ်တဲ့မိစလနဲ့ကိုကာနိုင်တဲ့ယုံကြည်ခြင်းမှာခရစ်တတယုံကြည်ခြင်းမရှိရင်အလုံးမဖြစ်ဘူး။နောက်တစ်ခုကဘာလဲဆိုလို့ရှင်နှုတ်ကပတ်တော်ဒါပဲ။ဝင်းနော်ရဲ့ဓာတိဥတော်ဘုရားရှင်နှုတ်ကပတ်တော်နှုတ်ကပတ်တော်ကဓာလို့ပဲရန်သူကိုခုတ်ပါအဲ့ဒါအာနှုတ်ကပတ်တော်ကိုဆွေးလို့ရမယ်ကျွန်တော်တသက်တာမှာအမိန့်ကျင်ညာရမယ်ကျွန်တော်မြန်မြန်လေးပြောပြီးကျွန်တော်ဆုံးသက်မှာရအောင်မယ်နော်ဆိုတော့နောက်တစ်ခုကဘာလဲဆိုရင်မိတ္တဟာဖွဲ့တာအဲ့ဒါဘုရားနဲ့ဆောနာလို့မိတ္တဟာဖွဲ့ပါနေ့ရက်မှာအဲ့ဒါဥပုံလေးကိုကျွန်တော်ပြောမယ်အမေဂျယ်ရီဂျော့ပွေးတောင်ဝင်နေပြီ17နှစ်မထိုးသေးဘူးဂျယ်ရီ
ne pyan ni bi tu ma nya aim pyan ma chao lu la ma de so pyan no pyan no naw ni ma atan ma pyan na ka so ဥပုံတွေကဘာလို့ထားလဲဆိုတော့ကျွန်တော်ပြောမယ်ကျန်းစာမှာစာလန်စရာကဘာပြောလဲဆိုတော့လေကိုရိုရှင်ရဲ့ဒီပညတ်တော်ဘူဂျက်တွေကတကယ်သူ့ရဲ့နှစ်သက်ဖွယ်ဟာသူ့ရဲ့ခြေရှင်းမှာမိခွက်ဖြစ်တယ်သူ့ရဲ့ new ဥပဒေသားတွေအရာတွေအားလုံးကအဲ့ဒါဘာလို့ဆိုအသက်ရှင်ခြင်းဖြစ်လာတဲ့အချိန်မှာအရာကတည်းကဝမ်းမြောက်စရာဖြစ်လာတာကျွန်တော်တို့ကသိလားဒီဥပုံတွေကလေဖျားရှင်ကိုယ်ချုပ်ချယ်တယ်အိမ်ကြီးမှာဘဲမှလည်းပြေးမသွားဘာအလုပ်မှလည်းပြေးမလုပ်ဘူးအာဘာကြီးလဲဆိုထင်တယ်အဲ့လူတွေတော့ကလေးလံတယ်တချို့လူတွေတော့ကဥပုံတွေကမွေးလျော်ရလို့ဖြစ်တယ်ဖျားရှင်ဥပုံတွေကဘာလို့လဲဆိုဥပုံနေ့မှာဘာမှလုံးစရာမလို့ဘာနဲ့လဲဆိုကိုတကယ်ချစ်တဲ့အရှင်နေတိုင်းမှာအချိန်ပြလာမှနဲ့ဥပုံနေ့မှာလုံးဝဖျားရနေဒီနေ့ကဖျားနေပဲဖျားနေပဲမိသားအပေါ်ပဲငါဘယ်မှလည်းမသွားဘူးဘယ်မှလည်းသွားမလဲငါဖျားနေအချိန်ပဲဆိုတော့အဲ့လိုနေမျိုးလိုအပ်တယ်ဓမ္မတိကာလမှာလေဓမ္မတိကာလမှာဥပုံနေ့ကိုစင်နေနေသတ်မှတ်ပါအဲ့လိုမျိုးတော့မရှိဘူးမမမေဂီရိုဆိုလို့ရှိရင်တပတ်ကိုတရက်တော့ရအောင်လုပ်တယ်အဲ့ဒါပါဆိုဖျားနေပဲမိသားအပေါ်ကျန်းစာဖတ်ပါဆူတောင်းမှာလိုအပ်ချက်တွေပဲဆူတောင်းတာမဟုတ်ဘဲနဲ့အဲ့လိုဖျားရှင်တဲ့အမွေလျော်ပါအသက်တာမှာအမိသာအဖွဲ့ကျန်တကူတော့ပဲဖျားနဲ့ရင်းကြီးကျွမ်းဝင်တာထာဝရဖျားကစောင့်နေနေတယ်စောင့်မျှော်နေတယ်ဖျားရှင်ကိုမျှော်မျှော်ကြည့်တော်သူတွေအားပြေးကြနေမယ်ရွှေနှင်းအောင်လို့မိမိနော်အတောင်တွေကိုအသစ်ပြုတ်ပြန်နေတယ်ကျွန်တော်တို့ရဲ့အသက်တာအဲ့ဒါတကယ်ဖျားနဲ့အချိန်ကြီးမိသာအဖွဲ့ခြင်းပဲဖျားရှင်အဲ့ဒါမလို့ထားရတာဘာလို့လဲဆိုတော့လူကိုနားစေခြင်းနဲ့နောက်သူနဲ့မိသာအဖွဲ့စေခြင်းဒါတကယ်ပြောဖို့ကောင်းတယ်တကယ်ချစ်ကြွဝင်ပြောဖို့ကောင်းတယ်လေလူတယောက်နဲ့တယောက်နဲ့တွေ့ရအောင်အဲ့လိုပဲမလားဆိုတော့နောက်ဖြောင်းမတ်ဆိုအသက်ရှင်ခြင်းဗိသိတ်ခြင်းဗိသိတ်ခြင်းတဘိုးကြီးတယ်ဗိသိတ်ခြင်းတဘိုးတွေကိုချိုးတယ်တဲ့ဟေရှား30 29မှာစူဖြိုးစူဝါခြင်းကတဘိုးကိုချိုးပြတ်စေတယ်လို့ပြောတယ်ဟာစူဝါခြင်းဆိုတာဟိဘဲစလုံးမှာဗိသိတ်ခြင်းကိုသုံးတာဖျားရှင်ဗိသိတ်ခြင်းတဘိုးကကျွန်တော်တို့ဂုတ်မာလာချီနောင်လိုက်တဘိုးတွေအားလုံးချိုးပေးတယ်ဗိသိတ်ခြင်းဆိုတာဝင်းကျင်တော်တဘိုးပေးခြင်းပဲဝင်းကျင်တော်အပေါ်ကနေဆင်းကြွားဖို့တောင်းလျှောက်တာပဲအဲကြောင့်ကျွန်တော်တဘိုးကိုခံရဖြောင်းမဆွာအသက်ရှင်ခြင်းဖျားနဲ့ဖြောင်းမဆွာရှောင်လန်းတာအဲဝိညာဉ်စုကျေးဇူးတွေဝိညာဉ်စုကျေးဇူး၉မျိုးရှိတယ်အဲ၉မျိုးလုံးကလက်နက်ပဲကျွန်တော်ပြောတယ်အခက်ကဲနောက်ရှက်ရောက်ဒီမှာကိုယ့်ကိုပါစုကျေးဇူးပေးလဲအဲ့ဒါကို focus လုပ်ပညာတရားဒီတုတ်ကပတ်တော့ပညာကိုပို့ရတဲ့စုကျေးဇူးမှအထူးသဖြင့်ကျွန်တော်တို့လူလူမျိုးတွေဆိုတကယ်ကျန်းစာကိုလှန်ဖတ်ပါပို့လိလာပါသင်ကန်းစာတွေပြန်ဆွဲပါအသက်တာကိုတကယ် focus လုပ်ပါတကယ်အကြောင်းကတော့ဆိုတော့တချင်းဆိုင်ဆက်လိုက်ကျွန်တော်တို့ကဒီဝိညာဉ်လူတွေဖြစ်တဲ့အချိန်မှာဝိညာဉ်စုကျေးဇူး၉မျိုးထဲမှာဖျားပေးတဲ့ဟာကိုပို့ပြီးတော့မှ focus လုပ်ကြတာပွဲတော်မင်္ဂလာပွဲတော်မင်္ဂလာဆိုတာပရိညင်ဖွဲ့တာတကယ်ဘုရားရှင်နဲ့အခက်ခဲရောက်တဲ့အချိန်မှာဒီပွဲတော်မင်္ဂလာဆိုတာဘယ်ကနေစလာတယ်ဆိုတော့အေဂုတ်တုပြည်မှာကျွန်ခံတဲ့အချိန်မှာပရိညင်အစားစားဘုရားနဲ့ပရိညင်ဖွဲ့တာအခက်ခဲအချိန်မှာဘုရားနဲ့ပူတော်ပရိညင်ဒီအောက်မေကိုခရစ်တော်အောက်မေကိုကောင်းတယ်ကိုသက်တာနောက်တန်ရှင်းစင်ကျဲတဲ့စီအာစီလူပြီးတကယ်ဆူတောင်းခံမှာကိုကိုရိုင်းလည်းကိုကောင်းအောင်ကိုစီနဲ့ဘိသိက်ပါကျန်းစာမှာလည်းအဲ့လိုမျိုးပြောတာလေအဲ့ဒါတကယ်ကိုကိုဘိသိက်ခံရတဲ့လူဖြစ်တယ်ဆိုတော့ကိုပေးသိပါเนาะအဲ့ဒါဘုရားရှင်ရဲ့မျက်နှာသာဘုရားရှင်ရဲ့မျက်နှာသာကလည်းကျွန်တော်တို့အတွက်လက်နက်ပဲဒိုင်းလွားဖြစ်တယ်လေချမ်းသာမှာမျက်နှာသာဆိုတော့ဘုရားရှင်ကျွန်တော်တို့ချစ်တဲ့အတွက်ကြောင့်မလို့မျက်နှာဆိုတော့ဒီနေ့ဒီအထီးပဲတင်မယ်เนาะကာကြီးပဲခါခွင်းတဲ့ကားနေနောက်တစ်ပတ်ကျွန်တော်တင်ပေးပါဆိုတော့ဒီကျေးဇူးတင်တယ်เนาะကျွန်တော်တို့ဒီဒီနေ့တင်တန်းမှာလာတယ်เนาะတချို့တွေလည်းတသက်မခံကြအောင်နောက်တစ်ပတ်တသက်ခံနေတယ်ဆိုပြင်ဆင်ထားပါလေတို့ဒါမိတ်တဟာလည်းဖြစ်တယ်။နောက်တစ်ခုကကျွန်တော်တို့ခုလုပ်ငန်းဆောင်တာတွေအတွက်ကျွန်တော်သာသနာအတွက်လည်းဆူတောင်းပေးတယ်ပါဝင်တဲ့သူတွေအတီးတီးလည်းကျွန်တော်ကျေးဇူးတင်စကားပြောခြင်းနဲ့ကျွန်တော်အချိန်စရာကိုပြန်ပြီး control ရဖို့ကျွန်တော်တရတရလုပ်တဲ့ဒီ schedule တွေမပြတ်တဲ့ဟာတွေနောက်ဆိုပြန်အောင်လုပ်နိုင်ဖို့ကျွန်တော်တို့ပုံပြီးတော့မှချူစားနေအခုနေတဲ့မိတ်ဒီကိုမောင်တို့မရဲ့အားလုံးလည်းကျေးဇူးတင်တယ်နော်ဒီနေ့ခွန်အားရကြလားမသိဘူး။ဒါအဲ့အားလုံးကျွန်တော်ဆူတောင်းရအောင်နော်အခုချိန်မှာဒီအချိန်မှာကျွန်တော်အားလုံးအတူတူဆူတောင်းမယ်။နောက်ဆုံးအနေနဲ့ကျွန်တော်ဘာဆူတောင်းမလဲဆိုရင်ဒီရေတွင်ဒီတက်ဆိုင်ရေလို့တော့ရေတွင်အသက်ရှင်ခြင်းနဲ့ဆက်ဆိုင်တဲ့ဓမ္မမင်္ဂလာဝိညာဉ်ကောင်းကြီးလို့ပြောတယ်ဓမ္မမင်္ဂလာဆိုတာ။အသက်ရှင်ခြင်းဖျားဝန်းနိုင်မှုလျော်ခြင်းနဲ့ဆိုင်တဲ့ခတ်သိမ်းသောဓမ္မမင်္ဂလာကိုကျွန်တော်တို့ယေရှုခရစ်အပြင်ဘုရားရှင်အပ်ပြီးသွားပြီဖြစ်တယ်။လူအပ်သမျှကျွန်တော်ကိုအထဲထဲမှာရှိတယ်။ဝမ်းမြောက်ခြင်းလိုတဲ့လူတွေရောခွင့်လွှတ်ခြင်းလိုတဲ့လူတွေရောမြစ်တာလိုတဲ့လူတွေရောနော်အမလို့အားလုံးဒီအချိန်မှာနောက်ဆုံးဆူတောင်းတဲ့အချိန်မှာကျွန်တော်ဟိုးအတွင်းဝိညာဉ်တွေကနေကျွန်တော် focus လုပ်မယ်။နံဝိညာဉ်နဲ့ဖျားကိုကိုးကွယ်ခြင်းဆိုအဲ့လိုလာတာ။ဖျားရှင်ကိုးကွယ်တဲ့လူတွေရတဲ့ကျွန်တော် Christianity ဆိုတာလေအတွေးအခေါ်မဟုတ်ဘူး philosophy မဟုတ်ဘူး ideology မဟုတ်ဘူး။အာဖျားဆိုတာဒီလိုဖြစ်မယ်ဟိုလိုဖြစ်မယ်ဆိုတော့လူအတွေးအခေါ်နဲ့တိဆောက်တာမဟုတ်ဘူး။နောက်တော့ဒီကျမ်းနေနဲ့ပဲသွားတာမဟုတ်ဘူး။ကျင့်သုံးနေနဲ့ဒီလိုတင်ရမယ်ဒီလိုနေရမယ်အဲ့လိုဘာသာတရားမဟုတ်ဘူး။အဲ့ဒါတွေလူတာတော့မှန်ပြီမယ်။အဲ့ဒါနဲ့အဓိကသွားတာမဟုတ်ဘူး။
ဘုရားရှင်ကိုကိုွယ်လူကနာဝိညာဉ်နဲ့ကိုကိုွယ်ရမယ်တစ္ဆာတမတရားနဲ့တမတရားလည်းပါတမတရားနဲ့ညီမှန်တယ်အမနာဝိညာဉ်ဆိုတာအရေးကြီးတာဟိုးဝိညာဉ်တွေကနေဘုရားကိုကိုကိုွယ်ရမှာစိတ်နှလုံးအကျွမ်းမဲ့ကိုကိုွယ်တယ်ဆိုတာလေအဲ့ဒါလူတွေပါဇက်ပြောထဲမှာပဲရှိတယ်ကျမ်းစာကဘာပြောလဲဆိုတော့ဘုရားရှင်ကိုစိတ်နှလုံးအကျွမ်းမဲ့ဉာဏ်ရှိတဲ့မြတ်အစွမ်းတတ်သိရှိတဲ့မြတ်နဲ့ချစ်ရမယ်လို့ပြောတယ်ချစ်တာကဒီစိတ်နှလုံးအကျွမ်းမဲ့ချစ်လို့ရတယ်အဲ့ကိုကိုွယ်ခြင်းကစိတ်နှလုံးနဲ့မလုံလောက်ဘူးဟိုးနာဝိညာဉ်နဲ့ကိုကိုွယ်ရမှာအဲ့ဒါချို့စိတ်နှလုံးအကျွမ်းမဲ့ကိုကိုွယ်ရမယ်လို့သင်တဲ့လူတွေကဒီနာဝိညာဉ်ကိုနားမလဲလို့အဲ့လိုပြောတာစိတ်နှလုံးကချစ်လို့ပဲရတယ်ကိုကိုွယ်ခြင်းကဘယ်ရဆိုဝိညာဉ်ကနေလာတာကိုကိုွယ်ခြင်းဆိုတာကျွန်တော်ထပ်ပြောပြမယ်တော့ music နဲ့ music နဲ့ကိုကိုွယ်လေရဆို music မပါလေကိုကိုွယ်လို့ရတယ်music လောကမှာမရှိသေးတဲ့အာဘီလာတို့ခက်ထဲမှာတော့အာဘီလာတို့ရစ်ပလင် TV ဖះကိုကိုကိုွယ်ဒီတိုင်းပြောက်ွက်ပြီးတော့မှဝิญဉဏ်တွေကနေဖះနဲ့ချိတ်ဆက်တာအဲ့ဒါကိုကိုွယ်ခြင်းပဲမပြတ်တလားယာကုပ်ကအသက်ကြီးတဲ့အချိန်မှာသူတောင်ဝေးကိုမှီပြီးတော့မှဖះရှင်ကိုကိုွယ်တယ်ဆိုတော့အမဗာ music မှသူတို့မလုပ်ကြဘူးကျွန်တော်ပြောတာသိမယ်ထင်နော်ဒီနေ့ကိုကိုွယ်ခြင်းဆိုတာ music နဲ့ TV စိတ်နှလုံးနဲ့ဟလားဖះကိုအာယုံဆိုင်တာလဲကိုကိုွယ်ခြင်းရဲ့တစ်ခုပဲကိုကိုွယ်ခြင်းတစ်စိတ်တစ်ပိုင်းပဲကိုကိုွယ်ခြင်းဆိုတာ music ပါမှာမဟုတ်ဘူးအဲ့ဒါကိုသိစေချင်တယ်နော်နာဝิญဉဏ်နဲ့ကိုကိုွယ်ရဖျားကိုရောယေရှုတင်တယ်ကိုရောရှင်ဖျားဒီနေ့မှာကိုရောဒီမှာရှိရတဲ့လူတွေအရောက်တန်းကိုရောလွတ်မြောက်စေပါကိုရောကျွန်တော်တို့ညီကိုမောင်တို့မှအရောက်တန်းကိုလွတ်မြောက်စေပါကိုရောမဆာမှုကျွန်တော်ယုံကြည်တယ်ဖာကိုရောဒီကျွန်တော်ရှားမစီရဲ့အတိုင်းလွတ်မြောက်စေရဲ့အတိုင်းကတော့ကိုရောနဲ့ကိုရောရွေးတော်မူသောအတိုင်းကိုရောဘိတ်သိချင်းကိုရောကျွန်တော်ကျွန်တော်တို့သက်တာတွေပေါ်မှာအစီတာမရှိဘဲနဲ့ကိုရောစီစဉ်စေပါပါလွတ်မြောက်ခြင်းနဲ့ကိုရောအသက်ရှင်စေပါကိုရောရောက်တန်းအောင်တို့ထိပါသူတို့ချီနောင်တဲ့တဘိုးရှိသမျှကိုခုပင်လင်ချိုးဖြတ်ပါလေပါကိုရောလက်တော်တွေမှာစက္ကန့်နဲ့ကိုရောယေရှုတည်းနဲ့ခင်ရှင်နာမနဲ့ဆုတောင်းတယ်ပါဗျာရှင်အာမင်ဆိုတော့အားလုံးကိုချစ်တယ်ကျွန်တော်နောက်တစ်ပတ်ပြန်တွေ့မယ်နော်မေးစရာရှိတဲ့မေးခွန်းတွေကို group ထဲမှာတင်လို့ရတယ်ဟိုကျွန်တော်ကိုမေးလို့ရတယ်နော်အဆက်ဆက်ရာကျွန်တော်အားလုံးနဲ့တွေ့ရတော့ဝမ်းသာတယ်ဆိုတော့မအီဒရာနော်မအီဒရာမအိတ်သေးဘူးဆိုရင်တော့ကျွန်တော်အဲဆိုတော့ Facebook Messenger